မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးရာတော့စာရေးသူတတကျော်စွာရေးသားထားတဲ့တမန်ကြရွာဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနားဆင်ပေးကြပါအောင်ရှင်သူတို့ဒီချောင်ဝအောင်မရောက်ခင်တည်းကအတန်ပြုတ်ပြီးလာခဲ့တယ်။လူသူအရက်ရောက်မတွေ့ပဲညင်ကျက်သာကောင်းနေတယ်။ခြံစည်းကိုရောက်တော့တိတ်ဆိတ်နေသောခြံဝင်းတဲလှည့်ပတ်ကြည့်ပြီးညီကိုနှစ်ယောက်တယောက်မျက်နှာတယောက်ဘလို့လဲဆိုတဲ့မျက်နှာပင်နဲ့ကြည့်မိတယ်။တရက်ချန်တရအိမ်လေးမှာလူသူကင်းမဲ့စွာနဲ့ညင်သက်တိတ်ဆိတ်နေတယ်။ကိုထုံးလူပြို့ကိုထုံးလူတောက်တီးရအိမ်ချင်းမှရက်ပြီးအိမ်ထဲကိုအခေါ်ကြည့်တယ်။ပြန်ထူးသက်မကြဘူး။အကိုဘသူမှမရှိဘူး။နေစမ်းပါအောင်ကွာမင်းရလေငါတို့တည်တည်ချာချာမှားထားတာ။ဟာဗျာအိမ်ထဲမှရောချက်ထဲမှပါတယောက်မှမရှိတာအကိုကဘာလုပ်ဖို့လဲ။တောက်တဲစိတ်မြန့်သူပြီးပြီးလှည့်ပြန်ဖို့ဖြစ်နေတယောက်မှမတွေ့ရတဲ့ဆုံးအချေရထွက်သွားတဲ့တောက်တဲ့နောက်မှာတောက်တီးလဲပါလာတယ်။ကိုထုံးလူကလည်းဘာလို့မှမသိဘူး။ငါတို့မှားတော့ဝါမှားထားပြီးတော့အေးလေတို့ကအစောကြီးဘာမြန်ခိုင်းစရာရှိလဲဆိုပြီးအစောကြီးထလာတာဘယ်မြန်သွားနေကြလဲ။ညီကိုနှစ်ယောက်စိတ်မချစ်သလိုတွတ်တွတ်ပြောပြီးခြံထဲကပြန်ထွက်လာတယ်။ခြံဝါရောက်တော့ဟာဒီညီကိုနှစ်ယောက်ဘယ်တော့ရောက်နာလဲအတန်ကြာလို့ညီကိုနှစ်ယောက်ပြန်တူလှမ်းကြည့်မိတယ်တောင်ကြီးတောင်ကိုထမ်းလာတော့ကိုထုံးလူနဲ့သူရဲ့နောက်မလှမ်းမကမ်းမလိုက်ပတ်လာတဲ့သူ့မိမမမြညူကိုထုံးလူကြီးရလဲကျွန်တော်တို့ကဘသူကိုမှမတွေ့လို့ခုပဲပြန်မလို့မင်းတို့ကလည်းတော်တော်လောတဲ့ကောင်တွေပဲကဲဘာခိုင်းစရာရှိလဲပြောဘာမှခိုင်းစရာမရှိဘူးရော့ဒီတောင်လေးကိုအောက်ချပေးအောင်ကိုထွန်းလူကပြောတော့တောင်ကြီးကိုအလင်အမြန်ချပေးတယ်တောင်ထရဟကိုငုတ်ကြည့်ပြီးတော့အမဲသားတွေပါလားဟုတ်ပါတော့အမဲသားတွေအဲ့ဒါငါးပါးအိမ်မှာပေါ်တာဒေါ်လစ်မယာတော့ကူဖြတ်ပေးလို့ဟင်းစားပေးလိုက်တာဘလို့လဲဟိတ်ကောင်တွေရှားပါတယ်ဗျာဒါနဲ့ကျွန်တော်တို့ဘာခိုင်းမှုလဲ။အော်ဒီကောင်တွေဘာမှမခိုင်းဘူး။မင်းတို့တွေကိုအမဲသားကျွေးရှင်လို့မှားလိုက်တာ။အော်ဟလာအသားတွေကဝမ်းထွင်းသားတွေပဲနော်။တောက်တဲ့အမဲသားတွေများကိုကြည့်ပြီးအာရဝမ်းသားပြောတော့တောက်တီမှာအာတုတ်အာနာနဲ့ညီဖြစ်သူကိုတထောင်ဖြစ်တွတ်လိုက်တယ်။မင်းရလေကွာ။ကုထုံးလူကမိမရဲ့ဒီမဲ့အသားတွေလာကင်အောင်အင်ပါမြ мян ချက်ပေးပါမယ်ဟဲ့ကောင်လေးတွေခနာဆောက်အမဟင်းချက်မြန်ပါတယ်မမြညူအမဲသားတွေကိုအကုန်လုံးမချက်ပြင်းနဲ့အသားကောင်းကောင်းရွေးပြီးတော့ရေဆေးယူခဲ့အောင်မြညူလည်းအသားတချို့ရေဆေးပြီးဘန်တစ်ချက်တည်းမှာထက်လာပြီးမေးတယ်အသားစိမ့်တွေကိုဘာလို့မို့တော့တော့ဒီကောင်တွေကအမဲသားစိမ့်အရင်ကြိုက်တာသူတို့အတော်အစိမ့်ပဲပေးကြံကြံဖဖန်တော့ဒီလောက်ညီတဲ့ဟာကိုတောက်တရားရှိတယ်ရှားတယ်မှကျွန်တော်တို့ကငငယ်တရားဒီလိုပဲစားနေကြအဖေရှိတုန်းကအသားဆိုရင်အစိမ့်ကျွေးတာအခုနောက်ပိုင်းအမေကမကြိုက်တော့ကျွန်တော်တို့လည်းအစိမ့်မစားရတာကြာပြီအမလေးဖြစ်မှဖြစ်ရလေဟဲ့နင်တို့နဲ့ဒီလိုပြောပြီးအမေသားဖန်းကိုသူတို့နှစ်ယောက်ချစ်ကိုချပေးတယ်။နှစ်ယောက်စလုံးရုတ်တရက်မစားသေးဘူး။ကိုထွန်းလူကတိုက်တွန်းတယ်။စလေကွာစားအမနာနဲ့ဒီတော့မှအသားတုံတုံစီကောက်စားတယ်။ညီဆူဆူအမေသားစိမ့်ကြီးကိုမင်းရဲ့ချက်ရဲ့စားနေတော့ညီကိုနှစ်ယောက်ကြည့်ပြီးမမြညူအရန်ထိတ်လန့်မိတယ်။သူစိတ်ထဲမှာလူပုံစံလေးတွေကိုကြည့်တော့ဖြူဖြူချွတ်ချွတ်လေးတွေအစာတောက်ကြမ်းတမ်းလိုက်တာလို့တွေးမိတယ်
Mùi dì tâm dàng tò bông sân nè mà lại phát xóa, ạ ta dành rưỡi xa nì rè tự đồ chì bì, mà mẹ nhu yè xin rè mà, chú ơn chân xây rưỡi bò lạ rè. Đạo đi nè đạo đàm mà ạ tây yè áp yè, xa chê xa gù lao xì mè, ạ dạ mong gong bì ngè xin rè yà, ạ ta nè mà mẹ tâm mà thoa chanh tù rè. Tất đu dạy rư cháu trả lì mẹ thơ, con đa lông bùm yên bì, xô yè mà, tây hoa lông xì tù mẹ nè mà tù bè. Cháu cha bị ta chôm mò đấy. Mẹ ta xin rồi, không bao giờ rằng xa này tới tru nhiều tuổi à. Tập hiệp phiền này, mẹ nhà nhiều em nhất sĩ đấy mà, cha bảo lên là con tuổi phiền là đấy. Chú trên năm mong đó, mẹ không nhà ông mà, su lên này đấy mẹ quên rồi ấy. Chỉ lại biếng lại đấy, bất chấp khỏi lấy bỏ là được đấy. Tru em nụ này chôm mò đấy mẹ nào rồi à, mẹ nhà nhiều em nhìn quên đấy mà. A xoay rì bò ào mâm phì nì rè, chắc nà gọn đánh bè. Châu tìa, con mò chì là rè tàu tìa, em bà hoa mà trù trùi chì nì rè mâm nhà nhu, chè xu tình tò nì nè bion bia rè. A bò nà khăn xung lì gà lì khăn nàng bò là rè, chì xa phuè, tà thà chì chung lì gù tùy à rò, mâm nhà nhu gà tù à tùy nè tù lâm phiền bì, xong yàng bì rò chì tà lăng xông mì đè. Tà yò lông, tên nhà đây mà sử dụng bí lâu lâu chả chả, ô chú chú phiền nè. Thu nhà mà đã chả mà hợp phụ, xóa ra ưu sẵn lại yếc lưu mân đàm mà, tê yòa lâu mì khô đầy lưu tớ lưu bòi mù xì gà rè. Hè mì đọc, nhí à lê hè, chất tông lì ra bè hù lè nà lè. À mà lì châu mông lô bà đò, tù mẹ rì gà sẵn yuê đà ràng sẵn gò rè mà chì bè, chế thà nè đè xíu chì đà xì tê rè. Từng ngày chị mi đâu yết sát cháu, tụi má chưa bị cả ngủ toàn rồi, tụi má em nói yết khá cố lát đồ bị. Ờ chị bảo là, tí đây lưu rồi cả chưa bị rồi cả ngủ cùng bị. Nhưng nhưng mà chắc cố chắc gần này, mi đâu lâu lên sai để, mi đâu à biếu sát sa này. Ngã đâu à ba biếu này luôn này, mà lâu phiền này ha. À mẹ cháu à ba cái sa này, mà lâu mà lấy phiền à mà lấy. Nhi rô à tê tê xa xa lại chì bì rô bió nì đà. Kê bà à chì chì yên lê chì bà, mà nào chất đò bà ư, hù mà lê đi bà ư nghe yà lùng lù lê bên sông đò mê. Ê nô yà xa gà chào, ấm mà mặt trình lên chì mì rô, chì xì đê gù xì phì nì yên, tù mà gù lì khẩn nàm chông bia tò, đào tì nè chì chì sông mì đê. Tâm mì rô, sang yê bì rà nè, xì nuy chân nè bè chân tàu xa bà ư. Tao đi em mì đó lại sao lại bị đập giờ đây? Hậu cái gì? Tụi má đồ hoàng cử xin nuôi bên là cha bị em cho tòa đấy. Chỉ là em sẽ gặp cháu, mì đồ đồ trở tay thích khi gì đấy? Hờ, cha để nói như vậy. Nếu không mà lòng gì à, nếu chỉ để hoàng cử về ưu gia bê ra, tôi sẽ gặp em mà, cho tôi lý này để tụi em mà bảo, sang yêu bị em để chơi mà liều. Đó chá bà rô hà chá tòa ông mê. Chá rô yô bạp xin lê, mà tì ra chá nà bê. Mấy mà rì nó, bió lì kè lì, anh đà rì gô mì xìu. Thá bà rô, châu rô à anh đà rì mì xìu, tù chá rô anh đà rì chì tà khuê tà nè khô chì. Hô à lê tì nà mà, xì phía tà lù, thiên khuê tà lù nè xong bia. À chì chín xông bì à bion chín phà lê nì rà mà hô bù la. Hô tê, hô tê. Ở đây bác sĩ lê, nhí rô mà ở đây lùm yô chì chân sông bố lù xì lạ. Tất đô tê yà lùm mà, xoá ưu chông xì yà rô bì yên, ở cháu yà sông hoa, nà lông phiêu gàng tà chì. Nhìn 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 xì thè mà tà chì thơ bố bì cháu bố gàng tù à, ở phê chân hoa nè, xô chân đánh xù, chàng gà chân đánh chàng gà nì đè tà chì tà mông chì bè. Thì yà mà, tù mà tàn yô xìn chì sông lù xù lù, đào tì xì tà lù, tụi má ấy vô mông xong tụi á mông chi bè. Tụi má ở đuôi yên em nhé rằng xí tất tê lúc tất tê. Mông chi ở đuôi yên em nhé rằng thay yên mũ này đê. Chặt trái phê yạy anh lâu cái mê mê yà yà mì xíu. Tao tì nè tao tầm má em mê cô lúc chuyên này đê. Xên yê bì mê lì mà yê cha xí tờ cháu. Tì yà lông hoa chí khen tật lù khi mình tù bò mẹ đê. Tất đô nhì cô chì mẹ đê tụi á mông chi. Nhìn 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 ảnh dễ bê khả nhà tớ đọc đi gô, mong chí lôn hoa chí mẹ bù. Xoá thay ya, thân áo bình áo mà, sạc áp yô nì chá rè chí tù nì yào.
သူတို့နဲ့မလှမ်းမကမ်းမှာတော့သူတို့နှစ်ယောက်ကို၆နှစ်တော့ကောင်းလေးနှစ်ယောက်ရှိတယ်။အကိုကိုပြောစရာရှိတယ်။ဘာပြောမှလဲပျော်လေးငိမ့်။ငိမ့်ပြောပြီးရင်အကိုစိတ်လည်းမစိုးရဘူး။ဘသူနဲ့မှလည်းရံမဖြစ်ရဘူးလို့ကတိပေး။ငိမ့်စကားဘလို့ကြီးလဲ။ငိမ့်ရဘာပြောမှမို့အကိုကဘာကိုစိတ်ဆိုးရမှလဲ။ဘာပဲဖြစ်ဖြစ်ရံမဖြစ်ပါဘူးဆိုတဲ့ကတိပေးငင်းရလဲအလကားနေရင်ဘသူကရံဖြစ်မှာလဲကိုချစ်သူကိုလာပြီးထိကပါရှိကပါလှုပ်တဲ့သူရှိရင်တော့ရံဖြစ်ရုံတင်မကဘူးကဲကြည့်ပါလားအဲ့ဒါကြောင့်မို့လို့အကိုမပြောချင်တာကဲကဲဒါဆိုရင်ငင်းကမပြောတော့ဘူးပေါ့ကဲပါကွာအကိုကတိပေးတယ်ဘသူနဲ့မှရံမဖြစ်ဘူးဒါပေမဲ့ငင်းကိုနှောက်ချက်တဲ့သူဆိုရင်တော့အာမမခံဘူးကြည့်ပါလားဒါဆိုရင်လည်းငိမ့်ဘာမပြောတော့ပြန်တော့မယ်နေပါဦးကွာကုနာတော့ပြောစရာရှိတယ်ဆိုအဲ့ဒါနောက်မှပြောမယ်လွတ်ငငိမ့်တောက်တရေရင်ခွင်ထဲမှာမရမကရှုံထွက်တယ်မကြီးပင်ကွယ်မှာနှစ်ယောက်ကကုန်ကုန်ကွက်ကွက်ချောင်းကြည့်နေတယ်ထို့စဉ်ရွာဘက်စီမှာ၆လောက်သောလူတစ်ယောက်ကိုသူတို့မမြင်ဘူးထို့လူမှာတခြားမဟုတ်ဘူးငင်းငင်းဆိုင်ရဲ့အကိုဖတ်ချံပဲဖတ်ချံမှာလမ်းလျှောက်လိုက်ရင်အမတ်မထင်လှမ်းကြည့်တော့မကြီးပင်ကွယ်မှာလှလှော်ရွရွဖြစ်နေသူကိုတွေ့တွေ့တယ်။ဘာပါလဲဆိုတဲ့သိချင်းစိမ့်နဲ့သူတို့နှစ်ယောက်ထံကိုခက်သွက်သွက်လေးလှမ်းသွားတယ်။သူ့ရဲ့နာကိုရောက်သွားတဲ့အချိန်သူတို့ဟာသတိမထားမိဘူး။တောက်တနဲ့ဖိုးချွန်ဟဲ့ကောင်တွေဘာတွေ့လို့တုံးသူ့အမေကိုတယောက်မှလှည့်မဖြစ်ဘူး။ချေဥတာတဲကြီးမဲကြီးကြည်နေဟဲ့ကောင်တွေဘာမို့လို့အလောက်ထိအာယုံဆိုင်နာလဲသူစကားကိုတယောက်မှပြန်မဖြေတော့စိတ်မချေဘူးဘာလဲဖဲကငါလဲကြည်မယ်ခက်ကြက်ကြက်ပြောလိုက်မှချစ်မလန့်မကန်ထနှောင်းပင်စီကိုလက်ညှို့ထိုးပြတယ်သူတို့ညှို့ပြရာကိုဗတ်ကြံကြည့်တယ်ချိန်တွဲနေသောဆုံတွဲတွဲတယောက်နဲ့တယောက်လှုပ်ထွက်သွားပြီလားတင်းတင်းကြက်ကြက်ဖတ်ထားတယ်သူတွေလဲဆိုပြီးတိချင်းစိမ့်နဲ့သေချာကြည့်မိတော့သူညမငင်းငိမ့်ပါလားသူမျက်နှာပူသွားတယ်ဟဲ့ကောင်တွေသူအတန်ကိုခောက်ထိန်ပြီးတော့တောက်တနဲ့ဖို့ချွန်နောက်ကပ်ော်တယ်ဟဲ့ကောင်နှကောင်ဒီဘက်လှဲ့စမ်းဗာမြန်းလဲကွာဟာကိုဘကျင်းသူတို့နှစ်ယောက်စကားမဆုံးခင်နှစ်ရွက်ကိုတစ်ဖက်စီဆွဲခေါ်လာတယ်ခလန်လန်ရောက်တော့သူကလှုပ်ပေးတယ်တောက်တနရွက်ကိုလက်နဲ့ပုတ်ပြီးနာကျင်သောမဲရွယ်တွန့်လိုက်နေသောမျက်နှာကိုဟန်လုပ်ပြုံးပြီးကိုဘကြီးဘယ်ကလှဲ့လာတာလဲဘယ်ကမှလှဲ့လာတာမဟုတ်ဘူးဒါဆိုရင်ကိုဘကြံလဲတမင်လာချောင်းတာပေါ့နော်ထင်သားပဲဘာဘာပြောတယ်မဟုတ်ပါဘူးကိုဘကြံရဲ့ကျွန်တော်ပြောတာကိုဘကြံကြီးညီမနဲ့တောက်တီနဲ့ချင်းတွေးတဲ့တရင်ကိုကြပြီးအဲ့အဲ့ဒါတော်စံတော်စံဘာရီမန်းကိုမသိဘူးဒေါသဖြစ်ရတဲ့ကြားတယ်ကိုဘကြံကြီးကဘာလို့ဒေါသဖြစ်တာလဲဘာလို့ဒေါသဖြစ်ရမှာလဲတဲလေးမပြောချင်ဘူးဒါဆိုရင်တောက်တီနဲ့ညင်ချင်းကိုသဘောမတူဘူးပေါ့နော်ဟဲ့ကောင်တွေငါ့ကိုဘာမှလာမမင်းနဲ့ဒါဆိုရင်သဘောတူတယ်ပေါ့နော်ဟာဒီကောင်တွေတည်တော့မှာပဲကွာဖားချံရဲ့စိတ်ထဲမှာအမှန်တကယ်တောက်တီနဲ့ညီမကိုသဘောတူတယ်တောက်တနဲ့ဖိုးချွန်ချောင်းကြည့်နေလို့သူချက်မိတယ်တောက်တီနဲ့သူနဲ့ရငယ်ငယ်ချင်းတွေညီကိုရင်ချလို့ခင်မင်းပြီးသားသူတို့ညီကိုနှစ်ယောက်ရွာထဲရပြန်လာတဲ့ချိန်မှာနေလုံးပင်ကွယ်လူပြီးရွာနဲ့တခေါ်စားလောက်ဝေးတဲ့သူတို့ရဲ့တယ်လီကိုရွာနေပြီးခဏလေးလမ်းချောက်ယုံနဲ့ရောက်တယ်ဒါပေမဲ့သူတို့နှစ်ယောက်စကားတွေပြောရင်ဖြည်းဖြည်းလျှောက်လာတာမို့တော်တော်နဲ့မလျှောက်နိုင်ဘူးဟဲ့ကောင်စကားမများနဲ့မိုးလင်းထက်ကတို့နှစ်ယောက်အင်အားထွက်လာတာအခုနေဝင်နေပြီးအမေစုမဲရီစာနဲ့ချင်းတွေ့တုံကတော့အမေစုမမကြောက်ဘူးကုမ
ချမ်းချဲ့ဥရောက်တော့ရှင်နေတဲ့တောက်တရဲ့မျက်နှာရုပ်ရှင်ပြတ်သွားတယ်အကိုဘာဖြစ်လို့လဲမသိဘူးအမေတခုခုဖြစ်နေပုံပဲငါတို့အိမ်ပြန်နောက်ကျလို့ထင်တယ်အမေဘာဖြစ်လို့လဲအိမ်ပေါ်မှာလဲရှုပ်ပွားနာပဲဘလို့ဖြစ်တာလဲတောက်တဲ့တောက်လက်စားရေခွက်ကိုအမောတကောချပြီးအိမ်ပေါ်တက်ပြီးတော့လှည့်ပတ်ကြည့်တယ်အိမ်ပေါ်ကပြန်ဆင်းလာတော့ညီဖြစ်သူကိုမှုတ်ကြည့်ပြီးအိမ်ပေါ်မှာဘာတွေရှုပ်ပွားနာလဲမသိဘူးအမေဒါတွေကဘာဖြစ်တာလဲအမေလည်းမသိပါဘူးသားရဲ့အမေရွာတည်းကပြန်ရောက်ထဲကဒီလိုဖြစ်နေတာပဲဖြစ်စီတွေဘာတွေပျောက်သေးလားဟွန်းဘာမှမပြောက်ဘူးဒါဘသူလက်ချက်လဲမီလိုဟာတော့ဒါစားပဲညီကိုနှစ်ယောက်တယောက်တစ်မျိုးချင်းဝါပြီးတောက်တခေါက်ခေါက်ဒေါသထွက်နေတယ်သူတို့ရဲ့အမေတော့လှားတော့တစုံတရာကိုတွစ်တော့ဟန်နဲ့အဝေးရို့သားငိမော့ကြည့်နေတယ်တောက်တီးရေတောက်တီးဩတောက်တက်မရက်ကိုဖဲသွားလေအကိုမနက်စောစောကပဲတော်ထဲမှာထင်းသွားခုတ်တယ်။ဘာကိစ္စရှိလို့လဲကိုဖို့မ။ဘာကိစ္စလဲဆိုတာငါမသိဘူး။ရွာဘိုက်လာပြီးမှလိုက်လို့မင်းတို့ညစ်ကိုရွာဝင်ရောက်ရင်သူ့စီကိုလာကြအောင်တဲ့။ငါဟိုဘက်ရွာကိုသွားမလို့အဲ့ဒါလာဝင်ပြောတာ။ဟုတ်ကဲ့အကိုရောက်တာနဲ့ကျွန်တော်တို့သွားလိုက်ပါမယ်။အေးအေးကိုဖို့မကသူ့ကိုနှုတ်ဆက်ပြီးထွက်သွားတယ်။ဘာကြီးလှဖေရသူတို့ညီကိုမှားတယ်ဆိုတော့သူအံ့ဩတယ်ခိုင်းစရာရှိလို့မှားတာမဖြစ်နိုင်ဘူးသူ့အိမ်မှာအစင်းငါးတွေကြီးပဲ၃ယောက်သူစဉ်းစားနေဆဲမှာထင်းစီကြီးများထမ်းပြီးဝင်လာတဲ့တောက်တီကိုတွေ့တယ်ဟာကိုအတော်ပဲပြောစရာရှိတယ်မြင်မြန်လာတောက်တဲ့အကိုဖြစ်သူကိုအလင်းအမြန်လှန့်ခေါ်တယ်မောရတဲ့ထဲပါလဲပြောရွှာထရမှလိုက်တယ်အဲ့ဒါဘာစမ်းလဲငါမရှိရင်မင်းသွားပါလားရွှာထရဘသူမှားတယ်ထင်လို့လဲဘသူမှားတာလဲညင်ငိမ့်လားဘိုက်လှဖေးမှားတာဘာလို့ဖို့မှားတာလဲမသိဘူးလေငါထင်းသွားခုတ်တာစောက်နေရလားမင်းသွားလိုက်ပါလားနှစ်ယောက်လုံးကိုမှားတာပြီးတော့ရွာတဲ့ဆိုရင်မင်းရတိတ်သွားကျင်တာဆိုတော့မင်းငါစောင့်တာဒါဆိုလဲပြီးတာပဲကဲအခုသွားမယ်ဟဲ့ကောင်လေးတွေဘယ်ဟုတ်သွားကြမှုလဲအခုပဲတော်တရပြန်ရောက်တဲ့ဟာရွာထဲသွားမလို့အမေရေသူတို့နှစ်ယောက်ရွာထဲကိုခတ်တုတ်တုတ်သွားတယ်ဘိုက်ကျွန်တော်တို့မှားလိုက်တယ်ဆိုဟုတ်တယ်ခုတလောရွာပြင်မှာကြဟင်းတန်တွေကြကြနေရလို့ဘိုက်လှဖေးရဲ့စကားဆုံးသူတို့ညစ်ကိုအံ့ဩပြီးတော့တယောက်တယောက်ကြည့်မိတယ်အရာမင်းတို့အတွက်အန္တရာယ်ရှိတယ်ရွာပြင်တော့ဆက်အိမ်မှာမနေသင့်ဘူးတောကောင်းတွေကအချိန်မရွေးရောက်လာနိုင်တယ်ဒီတော့မင်းတို့သားမိတွေရွာထဲကိုပြောင်းနေဖို့ခေါ်ပြောတာအဲ့ဒါတော့မဖြစ်ဘူးထင်တယ်ဘိုက်ကျွန်တော်တို့ကအဲ့ဒီအိမ်လေးမှာပဲနေသားကြနေပြီ။တောက်တက်သူစံတာကိုခက်လော်လော်ဝင်ပြောတယ်။တောက်တီးရလည်းဟုတ်တယ်ဘိုက်ကြီး။ဘိုက်ကြီးရစေတနာနဲ့သတိပေးတယ်ဆိုတာကျွန်တော်သဘောပေါက်တယ်။ဒါပေမဲ့အဖေဆောက်ခဲ့တဲ့အိမ်လေးမျိုးကျွန်တော်တို့အဲ့ဒီမှာပဲနေချင်တယ်။အမေကလည်းအဖေကောင်းချသွားတဲ့အဲ့ဒီအိမ်လေးမှာပဲအမြဲတမ်းနေတော့မယ်လို့ခဏခဏပြောပူတယ်။အေးလေဒါတော့မင်းတို့အပိုင်ဘာပဲဖြစ်ဖြစ်တတိဝိဒရာနယ်တော်နေကြပေါ့သူရဲ့စေတန်ကြီးကိုမိညှိဖွာချိုက်တယ်သူတို့ညီကိုဘိုက်လှဖေးကိုနှုတ်ဆက်ပြီးပြန်ခဲ့တယ်စိတ်ထဲမှာလေးလေးလက်လံနဲ့အတွေ့ကိုစီတွေ့ပြီးလာခဲ့ကြတာမလို့လမ်းတစ်ချောင်းလုံးစကားမပြောနိုင်ဘူးသူတို့အိမ်ပတ်ဝန်းကျင်မှာကြားဟင်းတန်တွေကြားနေရတဲ့တဲ့ဘလို့ပဲဖြစ်ပါစေအဖေရှိစဉ်ထရာတူတူနေထိုင်ခဲ့တဲ့အိမ်လေးကိုပြစ်ခွာပြီးဘယ်မှမသွားလို့ဘူးသူတို့ညစ်ကိုနှစ်ယောက်ရွာထဲမှာလှုပ်ရှားရှိတဲ့ကိစ္စတွေကိုလှုပ်ပေးပြီးထရော်တရာဖြစ်ပြီးပြင်လာတယ်ထရေဆိုင်မှာတကြီးသားမှုန်ကြီးတို့အုပ်စုကိုတွေ့ရတော့
ောက်တည်းရဲ့မျက်နှာတင်းသွားတယ်။သူမျက်နှာပြတ်သွားတာကိုရှိမိတော့တောက်တဲ့။အကိုမြင်မြန်လာညနေစောင်းနေပြီးအမေတယောက်တည်းတို့မျှော်နေလိုက်မယ်။အေးပါကွာ။ထို့စဉ်မုံကြီးတို့ထရေဝမ်းရ။ဟဲ့ကောင်တွေဒါပဲအချိန်လဲ။ညနေပေါ့။ဘယ်ကလာညနေလဲ။ဒါညနေစောင်းနှွားရိုင်းသွင်းချိန်အဲ့ဒီတော့ဘာဖြစ်လဲအာစတိတယောက်တော့အမှုသမားအာလေးချလေးနဲ့မိတော့မုံကြီးဟာတောက်တီတို့ဘက်သို့ခတ်ဆောင်ဆောင်ကြည့်ပြီးဘာဖြစ်ရမှာလဲနွားရိုင်းသွင်းချင်းဆိုတော့ပုတ်ချိန်ဒီလိုချိန်မှာမကောင်းဆိုးရတွေသွားလာတတ်တယ်မုံကြီးရဲ့အမိအမောင်မတည့်သောစကားဆုံးမှာသူတပည့်တွေရှိတဲ့ပေါ်လာတယ်တောက်တီရဲ့တောက်ခေါက်တန်ဆုံးမှာတောက်တန်အကိုရဲ့လက်ကိုခတ်တင်တင်ဆွဲပြီးပြန်မပြောဖို့တတိပေးတယ်မကောင်ဆိုးအကောင့်တွေဆိုတာရွာပြင်မှာပဲနေတယ်အဲ့ဒီတော့ကျွန်ညရဲ့စကားမဆုံးခင်တောက်တီရသူ့လက်ကိုဆွဲထားတဲ့တောက်တက်လက်ကိုဆွဲဖက်ပြီးမုံကြီးတို့အုစုချေကိုရောက်သွားတယ်ဟဲ့ကောင်တွေမင်းတို့ဘာပြောတာလဲဟဲ့ကောင်မင်းကိုဘာပြောလို့လဲမင်းတို့လိုသူများခိုင်ဘက်မဟုတ်ဆိုမှသားကိုတို့အဖက်လုပ်ပြီးပြောနေစရာလားတကြီးသားဆိုပြီးလူပါဝါကျင်တဲ့ကောင်လာပါကိုရဲ့ဒီငမူးကောင်တွေနဲ့တူပြီးတော့ရက်မဖြစ်ပါနဲ့တောက်တက်ပြောတော့မှုန်ကြီးမှာလူပါဝါတော့ဘာဖြစ်လဲမင်းရဲ့ကိုကအနုလက်နဲ့ချွေခွက်၌ရွာရဲ့ကွမ်းတောင်ကင်ကိုမှပိုင်ကြံတာသူစကားမဆုံးတောက်တီရဲ့လက်တီရာမှုန်ကြီးရဲ့မျက်နှာစီကိုစင်ကာစင်ကာကြောက်ရောက်သွားတယ်မှုန်ကြီးကထရေမူးတဲ့ချိန်နဲ့မခုခတ်နိုင်ဘူးကြာရင်လက်လွန်တော့မှဆိုလို့ကိုတန်ချောင်းကတော်ကြပါတော့ကွာတောက်တီအကိုတောက်မှန်ပါတယ်တောက်တက်မင်းအကိုခေါ်သွားလာပါကိုရဲ့လာပါသွားကြမယ်ဟဲ့ကမဟုတ်ဆိုမှသာမင်းကအကြောင်းတနေ့ကောင်းကောင်းသိမယ်အကိုမှုန်ကြီးတော့အညှို့ထားမှသိကြတယ်အလကားကောင်တွေငင်းငိမ့်နဲ့ပတ်သက်ပြီးတော့ငှောက်ရန်စားတာဘာပဲဖြစ်ဖြစ်မှုန်ကြီးရို့အကိုဆုံးမခဲ့တာကျွန်တော်တော့ဝမ်းသာတယ်တော်တော်ဝမ်းသာနေတယ်သူ့အဖေထစ်တုံကိုတော့သတိမရဘူးဒီလိုပြောတော့တောက်တဲ့မျက်နှာပိုးသက်သွားတယ်သူစီမှာရွာထွက်ကသူ့အိမ်ကိုလှမ်းကြည့်တော့အကိုတို့အိမ်ဘက်ကမီးတွေထွက်နေပါလားတောက်တက်ညွန်ပြရောက်ကြည့်တော့တို့အိမ်ဘက်မီးခိုးငွေတွေတလူလူနဲ့လိတ်တက်လာတာကိုတွေ့ရတယ်နေဝင်ပြီးမှပယ်အိမ်ရထွက်နေမှမသိတော့လဲအိမ်မှာတယောက်တည်းကြံနေတော့အမေကိုတော့စိတ်ပူသွားတယ်လာလာမြ мян ပြေးမယ်ပယ်အိမ်မြန်းလောက်နေလဲပြပြဆဆူညီကိုနှစ်ယောက်အိမ်ကိုပြေးခဲ့ကြတယ်အိမ်ရောက်တော့အမေသူတို့တအိမ်လုံးမီးလောင်ပြကြနေပြီးအမေကိုလည်းမတွေ့ရဘူးအမေကိုတချော့ချော့အခေါ်ပြီးသွေယူသွေတန်းနဲ့မီးလောင်နေသောအိမ်ဖို့ကိုပြစ်တက်သွားတဲ့တောက်တက်ကိုသူအတင်းဆွဲထားတယ်ညီကိုနှစ်ယောက်မီးလောင်နေတဲ့အိမ်ကိုတပတ်ပတ်ပြီးခြာတော့လဲမတွေ့ဘူးမထူးတော့ဘူးနှစ်ယောက်စလုံးမီးတောက်တွေကြားထဲမှာပြေးဝင်တယ်တွေ့ပါပြီမိကျွမ်းနေသောအမေရဲ့လောင်းတောက်တက်မှာအသက်နဲ့ကြီးနေအော်ပြီးအတင်းပဲပြေးဝင်သွားလို့တောက်တီလည်းနောက်ကနေပြီးဆွဲထားတယ်ပြီးတော့ပူပြင်းလာတဲ့မိတောက်တွေကြားထဲမှာညီဖြစ်သူကိုဆွဲထုတ်ပြီးပြန်ထွက်ခဲ့တယ်ကျဲလောင်သောတောက်ခေါက်တန်ကြောင့်ဗကြံလန့်သွားတယ်တောက်တီရဲ့မျက်နှာဒေါသကြောင့်တင်းမာခတ်ထက်နေပြီးတောက်တက်မှာအံကိုတင်းတင်းကြိတ်ထားတယ်ပြီးခဲ့တာတွေပြီးခဲ့ပြီပဲစိတ်ကိုချော့ပြီးတရားနဲ့ဖြေချပါကွာမချော့နိုင်ဘူးမချော့နိုင်ဘူးအမေတယောက်လုံးမိသေးကိုပတ်သွားတာကျွန်တော်တို့နှစ်ယောက်လုံးလည်းနေစရာအိမ်ကမရှိအဲ့ဒီလိုမပြောပါနဲ့ကွာမင်းတို့ညစ်ကိုနှစ်ယောက်တော့နေစရာအိမ်မချပါဘူးအခုငါအိမ်မှာနေရတာအဆင်မပြေလို့လားဘာကြောင့်ရဲ့ပြောကြောက်တော့ဒီအနာသွားပြီးတော့
သူတို့ဘေးမှာကြောက်ကြောက်လေးထိုင်နေသောညီငယ်ကိုလှမ်းကြည့်တယ်။သူရဲ့နှုတ်ကဖွင့်မပြောပေမဲ့ဘာချံမှအားလုံးကိုနားလဲသဘောပေါက်သွားဟန်နဲ့အိမ်နောက်ဖေးမှာအဖီလေးဆွဲပြီးနေပေါ့ဘာမှအမနာနဲ့မိသားစုလိုပဲသဘောထားပြီးနေကြဟဲ့ညီမလေးဘာလုပ်နာလဲသွားသွားညနေစာတွတ်သွားချက်တော့ညင်ညင်ထွက်သွားတော့ဘာကြံမင်းတို့ဒီမှာနေရတာအာနာတဲ့ဆိုတာငါသိတယ်မင်းတို့နဲ့ဒုမောင်နှမတတူနေလို့မလို့တဲ့သူတွေကဲ့ရဲ့မှာမတွေးနဲ့နော်လူဆိုတာချီးမွန်းခုနှစ်ရက်ကဲ့ရဲ့ခုနှစ်ရက်ပဲအကိုဘာကြံရဲ့ကျေးဇူးကိုကျွန်တော်မမေ့ပါဘူးမလို့ပါဘူးကွာတို့ဟာတရားတဲ့သားတွေကဲကဲငါရွာတဲ့သွားဦးမယ်ပြောပြီးတော့ထွက်သွားတယ်အကိုရောက်ဖလောင်ကြီးပြောသွားတာကြားလားဖပြောသွားတာလဲအကိုကလည်း तू ပြောသွားတယ်လေမိသားစုလိုနေဘာမှအမနာနဲ့တဲ့အကိုတော့ပွားတာပဲဖပွားတာလဲအကိုနဲ့ညင်ညင်တွတ်အဆင်ပြေပြီလို့ပြောတာနှီးစမ်းပါကွာငါစိတ်ညစ်နေတယ်ငါလည်းစိတ်ညစ်တာပါပဲအမေတွတ်လည်းငါယူကျုံမရဖြစ်တယ်အမေပါချောက်သေးတာလဲဟုတ်တယ်ငါလည်းလုံးဝစဉ်းစားလို့မရဘူးအိမ်ရမတော်တဆမီးလောင်တာဆိုအမေရပါဖြစ်လို့အကိုတို့မုန်းနေတဲ့သူတော့ရှိမယ်မဖြစ်နိုင်ပါဘူးတို့ဒီရွယ်ထီးရောက်လာပြီတခါမှရှင်သူဆိုတာမကြုံခဲ့ဘူးတိတ်ဆိတ်နေတဲ့ကလာချိန်မှာခက်တက်တက်ပေါ်လာတဲ့ကြာဟင်းတန်သူမနဲ့နီးကပ်တော်နေရညင်ငိမ်ခြုံထားသောဆောင်ကိုတားလှက်ပြီးအဲ့ရမှာခေါင်းထောင်ကြည့်မိတယ်သူမတကူလုံးစက်တိမ်ဝင်ရင်ထလာတဲ့အထိလန့်သွားမိတယ်ကြာဟင်းတန်မှာကြာဟင်းတန်စစ်ကြော်ရရပါစိတ်လာတယ်အိမ်ချက်ခံမှာအိမ်နေတဲ့အကိုဖြစ်သူကတခုခုနဲ့အိမ်မော်ကြနေ။သူမအသေးချာနားထောင်ပြီးတော့ကြာဟင်းတန်အိမ်နောက်ဖက်ကထွက်ပေါ်နေတာ။ဖယားဖယားအကိုတို့မကြဘူးနဲ့တူတယ်ဒါကြာဟင်းတန်ပဲ။တောက်တီနဲ့တောက်တက်တော့သူမအရင်စိုးရင်သွားတယ်။မဖြစ်တော့ဘူးအကိုကြီးကိုနှိုးမှဖြစ်မယ်။သူမအိမ်ရကလှူလဲထပြီးအင်ချေခံမှာအိပ်ပျော့နေတဲ့ဗကြံစီကိုအမောင်ထဲမှာအသက်မထွက်အောင်ချွတ်နေလျှောက်လာတယ်။အိမ်ခန်းထွက်မှာတစုံတစ်ယောက်နဲ့သူမဝင်တိုင်းမိတယ်။အမေတတူအကိုကြီးလားဟုတ်တယ်တတိတ်နေ။အမောင်ထဲမှာသူမကိုအသက်မထွက်ဖို့လှေသန်တဲ့သတိပေးသူကတော့ဗကြံပဲ။အကိုကြီးကြားဟင်းတယ်တည်တယ်ငါလဲကြားလို့ထလာတာဟိုကောင်တွေခန့်ပတ်မောင်နှမနှစ်ယောက်ခန်းစီကိုတူတူလေးရွေ့လာတယ်ကြာဟင်းတန်အသက်ရစပွဲထွက်ပေါ်လာတယ်နှစ်ယောက်စလုံးအသက်ပြင်းပြင်းမရှူရဲဘူးတောက်တီနဲ့တောက်တဲ့အိနေသောခန်းတဲကိုထရံပေါက်ကြမှာနားကပ်ပြီးနားဆွင့်တယ်သူတို့နှစ်ယောက်အိနေတဲ့ခန်းတဲမှာကြာဟင်းတန်ထွက်ပေါ်နေတယ်ညီငယ်မှာအံ့ဩထိတ်လန့်မိတော့ကြောင့်ကိုရဲ့တက်ရှုဇံကိုပြန်ချနေရတယ်လို့ထင်မိတယ်။မောင်နှမနှစ်ယောက်လုံးအရေးစွန့်ပြီးတောက်တီနဲ့တောက်တဲ့အိတ်ခန့်တဲ့သူဝင်လာခဲ့မိတယ်။ဘာကြံရောညင်ငိမ့်ပါအရင်အံ့ဩသွားတယ်။ကြာဟင်းတန်ပေါ်နေတယ်။ကြာတော့တကောင်းမှမရှိဘူး။အိတ်မော်ကြနေတယ်တောက်တီနဲ့တောက်တဲ့ထမထပေါ်နေတဲ့ဟုတ်တန်ကြာဟင်းတန်တိုင်းပဲ။တောက်တီတောက်တဲ့ဟဲ့ကောင်တွေနှစ်ယောက်လုံးနိုးလာပြီးဘာချံနဲ့ညင်ငိမ့်တို့အိတ်ခန့်ထဲမှာတွေ့ရတော့လန့်သွားပြီးတောက်တက်အကိုဘာချံဘာကိစ္စရှိလို့လဲဘာဖြစ်လို့လဲဘာမှမဟုတ်ဘူးညီမလေးတော့အိတ်တော့ဟုတ်ကဲ့ကိုကြီးအိတ်ခန့်ထဲကိုတစ်ချက်မျှဝေးကြည့်ပြီးထွက်သွားတယ်တောက်တင်နဲ့တောက်တက်နားမလဲတော့မူရနဲ့ထွက်သွားတဲ့ညင်ငိမ့်ဆောင်ကိုအမှတ်မထင်ကြည့်မိတယ်ပါမဖြစ်ပါဘူးကွာပြန်အိတ်ချင်ရင်အိတ်တော့မင်းတို့ခံတရားကြာဟင်းတန်းတွေကြာလို့စိတ်ပူလို့လာကြည့်တာဗျာကျွန်တော်တို့ဘာမှမသိပါလားမသိဆိုမင်းတို့ကအိတ်မော်ကြနေတာကိုပြီးတော့ကြာဟင်းတန်းလည်းမင်းတို့ရဲ့ဟောက်တန်း
တရွာလုံးဆွေမျိုးနှိစက်တော်သူမရှိတဲ့တောက်တီနဲ့တောက်တက်မှာမိခင်ရဲ့ဇာပနာကိုဖြစ်တယ်လို့စီစဉ်ခဲ့ရတယ်။မနှက်စစောတဲ့ရချက်ပြုံးလုကင်ကြတဲ့မိန်းကလေးများထဲမှာညင်ညင်ရတော့ပင်ပန်းဆုံးပဲ။ဥလားဖေရဲ့တွေ့ထဲမှာတောက်တီနဲ့တောက်တက်ရဲ့ကံမကောင်းအကြောင်းမလားပုံကိုတွေးပြီးစိတ်မကောင်းဖြစ်မိတယ်။ထုံညာရွာကလာတာများတော့စိတ်လှုပ်ရှားစရာကောင်းသောတခုညပါကျန်ကလာတာကောင်းဖြစ်လို့ရွာလူငယ်တွေကိုစုပြီးရွာထဲရတရှိတမဲ့ပစ္စည်းတွေကိုခိုးယူနှောက်ပြောင်ကြသည်မှာမယိုးနိုင်တော့တလေအခုလေရွာမြောက်ပိုင်းကမုတ်ဆူပူကြီးနွားကိုခိုးပြီးအပြိုကြီးရဲ့အိမ်မှာသွားပြီးတော့ချီထားတယ်အပြိုကြီးရဲ့နွားကိုလူပြိုကြီးရဲ့ခြံထဲမှာသွားထားတယ်ဦးအောင်ရှင်နဲ့ဒေါ်ချစ်စုကတင်းမြက်ကြတာမဟုတ်ဘူးမုတ်ဆူပူကြီးကတင်းမြက်ခြင်းတော့လေနောက်ပေါ်ယူလုံးနေတဲ့သူကိုဒေါ်ချစ်စုကလုံးဝကြည့်မရဘူးမနဲ့လေးရင်တော့ပွဲကြီးပွဲကောင်းတွေ့ရအောင်မှဘဲလို့တွေ့ပြီးကလသာတွေဥမျိုးနဲ့အကိုပါကျန်တောက်တီတို့ညီကိုနှစ်ယောက်ရောသူတို့ရွာထိပ်မှာကြက်ခိုပြီးတော့စောင့်နေမယ်ဒါဆိုရင်ကျွန်တော်တို့အရေးကြိုင်ဘူးစင်ရဘူးတီဝင်ခိုးမယ်အောင်စံတတိထာနော်အရေးကြိုင်အရာအင်္ဂွေကြီးရသိပ်ဆိုတာရှာတယ်အေးစေအောင်စံတယောက်ပဆိုးကွင်းတိုင်ပြီးအကြီးကျယ်ရဲ့ခြံထဲကိုချွတ်နင်းပြီးတော့ဝင်သွားတယ်။ခဏကြာမှဘူးဒီအလုံးထွားထွားကြီးကိုပိုက်ပြီးတော့ပြန်လာတယ်။အကိုပါကျန်ကြက်သားကိုဘသူကချက်မှလဲ။တတော်တရာကိုတန်ချောင်းတဲမှပဲချက်မယ်။တရားစီမှာမိတုတ်ကင်ထားတဲ့လူတစုဘာသာမှမကြားရဘူး။ပကတိညင်ကြက်သားကောင်းနေတယ်။ခေကောင်တွေတဲ့ငိမ့်ပါလားကြက်ရောရပြီလားကြက်မခိုးရသေးဘူးဘာလို့လဲအခုချိန်ထိဘာလုပ်နေလဲမင်းတို့ကောင်တွေလည်းတုံကိုမကြဘူးကြက်သွားခိုးမလို့ပါပဲတောက်တီတို့ညီကိုကျွန်တော်တို့အုပ်စုနဲ့တူတူထွက်လာပြီးမှပျောက်နေတယ်ဘလို့ဟုတ်တယ်ကိုပါကျန်ကျွန်တော်တို့တရွာလုံးပတ်ချတာ၄၅၆ခါရှိပြီးပမာမှချမတွေ့ဘူးမင်းတို့နောက်ပြီးတနေရရမှာပုံများနေလားမဖြစ်နိုင်ဘူးဒီချိန်ထိပုံနေမှာမဟုတ်ဘူးပြီးတော့ဘိုက်လှဖေးချံကြက်ကိုခိုးဖို့တောက်တီကိုရန်တောင်းဝင်ယူထားတာအမောင်တဲဆိုတော့သတိမထားမိဘူးသူတို့နှစ်ယောက်ကိုတူတူပါလာတဲပဲထင်တာချက်စုရဲ့စကားဆုံးမှာဘကျန်ငေးသွားတယ်ကလတာတစုအမောင်တဲမှာအံ့ဩစွာနဲ့တိတ်ဆိတ်နေတယ်ဘကျန်ရဲ့မျက်လုံးထဲမှာတောက်တီနဲ့တောက်တက်တို့ရဲ့တဲလေးမီးလောင်မြင်ခွင်နဲ့သူတို့အမေရဲ့သွင်ပြင်ကိုမြင်ဆောင်မိပြီးရှင်ထိတ်သွားတယ်။သူတို့အမေလူမြန်ဖျားဖျားဒီကောင်နှစ်ကောင်အန်တရဲ့ကင်းကြပါစေ။နေမှာအညိုပြင်းစွာပူလောင်ဖျားကျနေတယ်။အလုံးလဲပင်ပန်းနှွမ်းနဲ့နေပြီးလက်ထဲမှာတချေကူစီနဲ့တော်နဲ့တွင်စူးချုံတွေကိုခုတ်ထွင်ချင်းလင်းပြီးတော်နေပြီးတော့တစုံတရာတဲချင်းမဲကြီးရှာနေတော့လူစုတို့ကတခြားလူမဟုတ်ဘူးဘာချန်တို့လူစုညာပျောက်ခြင်းမလားပျောက်သွားတယ်တောက်တီနဲ့တောက်တက်ကိုစိုးရင်တကြီးရှာဖွေနေတယ်ကဲဖို့ကျွန်မင်းတို့ကဒီရှေ့ရရှုတိုင်းဆင်းသွားငါတို့ကဒီဘက်သွားမယ်ပြီးရင်ဒီပြမပင်ကြီးအောက်မှာပြန်စုမယ်တွေ့ရင်တော့ဒီနေရာကိုပြန်ခေါ်ခဲ့ကြလားဟုတ်ကဲ့ကိုဘာချန်ဖို့ကျွန်တို့ဖွဲမှာချိုလန်းတိုင်းဆင်းသွားတယ်ဘာကျန်နဲ့ချက်စုတို့အုပ်စုတော်ရင်ကိုတိုးပြီးဆက်ဝင်တယ်။တနည်းရောက်တော့ရွာသားတယောက်ကအကိုဒီမှာကြည့်စမ်းဘာကျန်ကမြေပြင်ပေါ်သုံးငုတ်ကြည့်နေတဲ့ကောင်လေးကိုစိတ်မချသလိုလှမ်းမေးတယ်။အရှိအဝါသားကောင်းလာတဲ့တော်ကြီးမျက်မဲထဲမှာသူတို့အားလုံးချွေးပြက်နေတယ်။ဒီနာစင်ငုံမျက်တွေကျင်းမွားနေပုံထောက်ရင်ဒီကောင်တွေဒီနာမပဲရှိမယ်။မင်းကြီးတော့တောက်တလဲတွေလျှောက်ပြောနေဒီမှာဆက်ချေတွေမမြင်ဘူးလားမျက်တွေကကြည်နေတာတောကောင်တွေနင်းလို့လာစမ်းပါနေတော်တော်မြင့်နေပြီတော်လုံးနှံ့နေပြီအရှိအောင်လည်းမတွေ့သေးလို့အာလုံးမျက်နှာတွေမကောင်းတော့ဘူးတော်ဟာနှက်လာလို့လက်ချော်ရမလို့ဖြစ်တယ်အုပ်စုလိုက်သွားနေရမှာတွေ့လို့ဆိုနဲ့တယောက်ချင်းခွဲပြီးရှာတယ်ထို့စင်မှာအကိုဘကျန်အ
ကိုဘာချန်ဒီမှာပြောအောင်ဆန်ရဲ့အော်တန်ကြောင့်သူတို့အားလုံးပြေးသွားတယ်မြင်ရတဲ့မြင်ကွင်းရရှင်နေစရာမှောက်ခုတ်ကြီးလဲကျနေတယ်သူတို့နှစ်ယောက်ကိုအားလုံးကြောင်ကြည့်နေမိတယ်မှောက်ခုတ်နေထားမှာဆွဲလန်တော့သွေးချင်းချင်းနေနေတဲ့မျက်နှာတွေဘာချန်နှုတ်ကတောက်ခေါက်တန်ခက်ပြင်းပြင်းပေါ်လာတယ်မရှုမလှတရားဘလက်ပွားနဲ့သတိလေးလဲကျနေတဲ့တောက်တီနဲ့တောက်တက်မှာမြင်ရစရာမရှိဘူးဒါဘသူလက်ချက်လဲသတိရရခြင်းခနာတော့သူတို့နှစ်ယောက်ကြောင်တောင်ဖြစ်နေတယ်ရုပ်ရှင်ပဲချုံပွဲချမ်းကိုတော့ဘာချန်တို့လူစုအံ့ဩသွားတယ်တောက်တီဘာဖြစ်တာလဲမင်းတို့တွေဘာဖြစ်လာတာလဲငါတို့မိယာအသက်ခံရတာဘာသူတို့ရဲ့မိယာအိမ်မီလောင်စင်ရမိထဲမှာပါသွားပြီးတေဆုံးသွားတယ်လို့တရွာလုံးသိထားလို့တောက်တီရဲ့စကားကိုကြားတော့ချက်ဆုဆိုသူဟာမဖြစ်နိုင်တာမင်းတို့တော်တဲ့လျှောက်သွားပြီးဘာတွေမြန်ကြောင်ကတန်းလျှောက်ပြောနာလဲဟုတ်တယ်ဒီကောက်နှစ်ကောင်အပတွေဘာတွေမြန်မိလာလားပဲတော်ကြစမ်းတောက်တက်မင်းတို့ညစ်ကိုနှစ်ယောက်တော်တဲ့မှာဘာတွေဖြစ်ခဲ့လဲပျော်စမ်းဘလို့လောက်ပြီးတော်တဲ့လျှောက်သွားလဲညာကျွန်တော်တို့ညစ်ကိုနှစ်ယောက်ဘာကြီးလှပိအိမ်ကကြက်ကိုခိုးမဲ့ဆိုပြီးထွက်လာတယ်ကျွန်တော်ခြံဝင်းထဲဝင်နေအကိုကခြံပြင်မှာထိုင်ဆောက်တယ်ကျွန်တော်ကြက်ချန်နာလဲရောက်တော့အကိုထိုင်နေတဲ့နေရာလောက်ကအော်တန်လို့လို့ကြာတော့ကမန်းကတန်းပြန်ထွက်လာပြီးအကိုလှမ်းကြည့်တော့လဲကျနေတာတွေ့တယ်အဲ့ဒါကျွန်တော်အကိုစီကိုသွားပြီးပွတ်ထုနေတော့ကျွန်တော်ခေါင်းကိုအနာဝါရိုက်ချလိုက်တယ်ကျွန်တော်တတိယတစ်ချက်မရတစ်ချက်ဖြစ်နေတော့မျက်ခွန်းတွေကိုအဝင်းနဲ့ပိတ်စီပြီးတနေရာကိုဆွဲခေါ်သွားတယ်ခေါ်သွားတော့ဘာဆက်ဖြစ်လဲကျွန်တော်လဲတောက်တက်ကိုခြံပြင်မှာစောင့်နေတော့လူတစုလှတော့တွေ့တယ်ဒါပေမဲ့ရွာတဲ့ကလသားတွေပဲထင်ပြီးအေးဆေးဆေးပေါ့ကျွန်တော်ကောင်ကိုအတလူကြီးရိုက်ချတော့မှရန်သူမှန်သိရတယ်တတိယတော့ဘယ်နေရာကိုရောက်နေမှန်းတောင်မသိတော့ဘူးနေပါအောင်မင်းတို့ဖန်ခော့သွားတဲ့ကောင်းတွေကိုတွေ့လိုက်သေးလားဘယ်ရွာသားတွေလဲဟင်းအင်းမျက်နှာမှာဝတ်တွေကစီးထားတယ်သူတို့ကမင်းတို့ဘာလုပ်လို့ဖန်သွားတာလဲဘာပြောကြသေးလဲအဖေဖွက်ထားတဲ့ယတနာတွေဘယ်မှာထားတာလဲတဲ့မင်းတို့မှာအရာတွေရတကယ်ရှိတာလားဘယ်လာရှိရမှာလဲအရာတွေရှိဖို့နေတသားသူတို့ပြောမှတို့လည်းကြားပူတာအဲ့ဒီတော့ဘာဖြစ်ရမှာလဲအခုမြင်နေရတဲ့အတိုင်းပဲကျွန်တော်တို့နှစ်ယောက်လုံးကိုအတင်းပဲဝိုင်းရိုက်ကြတယ်ဖြစ်မှဖြစ်ရလေကွာဒါနဲ့မင်းတို့မိကိုဘယ်သူကတတ်တာလဲမင်းတို့ကဘယ်လိုသိတာလဲငါတို့ဖန်သွားတဲ့ကောင်တွေကအဖေယတနာတွေဘယ်မှာဖွက်ထားလဲဆိုတာမရမကမေးတယ်။အဲ့ဒီမှာခေါင်းဆောင်လို့ထင်ရတဲ့လူကိုပြောလိုက်တဲ့စကားကိုတို့နှစ်ယောက်သိချာကြတယ်။ဒီကောင်တွေခေါင်းမနေရင်သူ့အမေလိုလှုပ်လိုက်ရမလားတဲ့လေ။အန်တင်းတင်းကြိတ်ပြီးပြောလိုက်တဲ့တောက်တီရဲ့တန်ကြောင်းဖားချံရောရွာသားတွေပါအံ့ဩပြီးတယောက်တယောက်ကြည့်မိကြတယ်။အကိုမင်းဖားတွေတွေးနာလဲ။ဘာမှမတွေးပါဘူးဒီနေရာကိုတစ်ခေါက်ပြန်လာတာမင်းတို့အမေကိစ္စနဲ့ပတ်သက်ပြီးတဲလွန်စာရလို့ရညာဆုပြီးလာခဲ့တာမင်းတို့အတွက်စိတ်မကောင်းစရာဖြစ်နေပြီဘာမှလည်းမရှိပါဘူးကွာတို့ပြန်ကြဆုလာပါကွာပြန်ကြဆုဘာချံတောက်တက်ကိုချုံမနှစ်သိပ်ခေါ်တယ်တောက်တီးရတောက်တက်ကန်လိုက်တော့သငုတ်တို့ကြီးကိုအထိပ္ပယ်မဲစွာငေးပြီးတစုံတရာကိုတွေးမိဟန်နဲ့ဟုတ်ပြီငါမှတ်မိပြီဘာမှတ်မိတာလဲငါတို့တော်တဲ့ဖန်ခော့သွားပြီးရိုက်နှက်နေတော့ဟာလေငါတတိရတာတစ်ခုရှိတယ်ဘာလဲလူတွေကိုလားမဟုတ်ဘူးငါ့ကိုကန်လိုက်တဲ့ခြေထောက်မှာချူဖနှက်နဲ့အေးအဲ့ဒါငါလဲတတိထားမိတယ်အဲ့ဒါဘလို့သက်လွန်စားဖြစ်လာနိုင်မှာလဲချူဖနှက်စီတဲ့လူဆိုတာအင်္ဂလိပ်စစ်တပ်မှာပဲရှိတယ်။ဒါပေမဲ့အင်္ဂလိပ်တော့မဟုတ်ဘူး။အင်္ဂလိပ်စစ်တပ်နဲ့တနည်းနည်းပတ်သက်တဲ့သူတွေဖြစ်မယ်။
ဒါဆိုရင်ဒီကိစ္စမှာအင်္ဂလိပ်စတန်နဲ့တနည်းမဟုတ်တနည်းပတ်သက်နေတာပေါ့ဟလားတိတ်ဖြစ်နိုင်တယ်မကြခင်မှာအေးဆေးငြိမ်သက်နေတဲ့သူတို့ရွာလေးတွင်ထူးခြားမှုကဆက်ရောက်လာတယ်ထိုထူးခြားမှုကိုခေါ်ဆောင်လာခဲ့သူကရွာထဲမှာဟိုဆက်ဆက်ဒီဆက်ဆက်ပါတတဲ့ဖိုးချုံဖိုးချုံဟာနေ့စဉ်လိုလိုတော်စကားဆက်ချက်မှာနှွားကြောင်းရတယ်တနေ့မှာတော့သူ့နွားတွေကိုစကြက်ထဲမှာထွက်ပြီးအရေးကောင်တဲ့ကုကုပင်အောင်မှနာနေစဉ်ခဝဲဝေမှာရှောက်လာတော့လူတယောက်ကိုတွေ့ရတယ်။ထိုလူကအမှတ်မထင်ငေးကြည့်စင်မှာထိုလူကသူနဲ့မလန့်မကန့်ရှောက်လာတယ်။အသက်တော့60ဝန်းကျင်ခန့်သာရှိမယ်။လူထွားကြီးပဲ။လူထွားကြီးတယောက်လိုဆိုရလောက်အောင်တမာထွားကြိုင်းသူပဲ။အသားညွတ်ညူအရက်မောင်ကကောင်းကောင်းနဲ့လူကြီးရာရောင်တစောင်းထုံထားပြီးအညိုရောင်ကောင်းပေါင်းပေါင်းထားသောကြောင့်ဆစ်ဆရိုက်တယောက်ရဲ့သွေးမဲ။ဒါပေမဲ့သူဝစ်စားလာတဲ့အဝတ်တွေနဲ့အထက်အောင်အညိုရောင်တွေဖြစ်ပြီးသစ်စေတုတ်ထားတဲ့တန်ဝဲကိုကင်ဆောင်ထားတယ်။ရှစ်သိမ့်လူလူဘိန်းတော်ဆရာလူလူနဲ့ပင်ကိုဗီဇာဆက်စုတက်တဲ့ဖိုးချွန်လူကြီးရဲ့ထူးဆန်းသောတွင်ကြောင့်ဘယ်သူလဲဘယ်ရလဲဘယ်သွားမှလဲစသဖြင့်လဲပေါင်းများစွာသူရင်ထဲပေါ်လာတယ်။နေရလဲပူလိုက်ပါပြီကိုရောစိတ်ပါမချွင်လန်းပင်ပန်းလှတယ်ကွယ်ဟဲ့တငယ်မင်းငေါ့ကြည်လာချီလာဘာလဲမင်းငေါ့ကိုဒီနယ်တဝိုက်မှာတခါမှမမြင်ဘူးတော့ထူးဆန်းတဲ့ဆိုပြီးကြည်နာလာဘာကြီးရဘယ်ရလာတာလဲငါအထက်လာတာဒါဆိုရင်ဘာကြီးရအထက်ညာလာတာပေါ့နော်မင်းရတယ်လဲဆဆုပြီးတော်တော်နေရာတကာပါတဲ့ကောင်ပဲ။ဘာကြီးရလဲအထက်ညာလာတာဟုတ်လားမဟုတ်လားဒါသာဖြေစမ်းပါ။ကြိုက်တယ်ဟေးမင်းဆွဲကိုတော့ငါသဘောကျတယ်။ကိုတိရှင်တာကိုဘာမှဂယုမဆိုင်ပဲစွတ်တူပြီးမင်းရဲ့တဲ့မင်းရဲ့ဆဆူတဲ့တတိကိုတော့လေးစားတယ်။ငါမင်းပြောသလိုအထက်ညာလာတာမဟုတ်ဘူး။အထက်လို့ဆိုတိုင်းအထက်ညာဖြစ်ရောလား။ကဲခုမင်းရောငါရောတပင်အောင်မှာငါတို့ရဲ့အထက်မှာတပင်ငါတို့ကဟော်ဟိုကဇရက်ပေါ်မှာဆိုရင်တို့ရဲ့ထက်ကဇရက်ခေါင်ဒီတော့ငါတပင်ပေါ်ကဆင်းတဲ့လူဓမ္မမဟုတ်ဇရက်ခေါမိုးပေါ်ကဆင်းလာတဲ့လူပေါ့ဖိုက်ပြောတာကျွန်တော်တော်မှခေါင်းချုပ်သွားပြီဒါဆိုရင်ဘာကြီးရဘယ်ထက်လာတာလဲမိုးပေါ်ဟာလားမင်းထင်ချင်းတလို့ထင်အထက်ဆိုတာမင်းနားလဲအောင်ရှင်းပြရမှာခက်တယ်။မင်းပြောသလိုအထက်ညာလာတာမဟုတ်တာတော့သိကြတယ်။ဒါပေမဲ့ငါ့ကိုထက်ဆရာကြီးတွေကလှုပ်လိုက်လို့သူတို့မိန်နဲ့တရူရောက်လာတာ။ဘာကြီးကိုလှုပ်လိုက်တဲ့ထက်ဆရာကြီးတွေဆိုတာအခုဘိုက်လာတဲ့ထက်မှနေတာလား။မင်းကတော်တော်ဆက်ဆူတဲ့ကောင်ငါထင်တာထက်ကိုပိုပြီးတော့ဆက်ဆူတယ်။အထက်ဆရာဆိုတိုင်းထက်မှနေရမှာလား။မင်းအထက်လန်တို့အောက်လန်တို့ကိုကြားဖူးတယ်မလားကြားဖူးတယ်ဘာကြီးရအဲ့ဒီလန်တွေကလာတဲ့သူလားဘယ်နဲ့လန်တွေရမှာလဲတကယ်တော့အဲ့ဒါလှုပ်ဝက်နဲ့နဲ့တဲ့လောကီပညာတွေအောက်လန်ဆိုတာစုံတိုင်းနဲ့တိုင်းအမောက်ပြောကစီရင်တဲ့ gain ဒါဆိုအထက်လန်ကရောအဲ့ဒါအောက်လန်ရဲ့စန်းကျင်ဘက်အထက်လန်ဆိုတာတန်တရာကလူမြောက်ရာကြောင့်တရားကိုကျင့်ကြံချဖွေတသနာပြုတဲ့ gain ။ဘာကြီးရအခုပဲသွားမှလဲ။ဒီနားရွာရီမှာအဘာတက်ကြတဲ့ဆိုတော့ဒါကြောင့်မို့နေပါအောင်ဘာကြီးရဲ့အဲ့ဒီတက်ကြတဲ့ဆိုတာဘာဖြစ်တာလဲ။တက်ကြတဲ့ဆိုတာတို့အထက်စကားနဲ့ပြောတာ။ဒီနားရွာမှာခဏတက်စကံဖွင့်မယ်။ပြီးတော့ပထမဆက်ရှိတဲ့လူတွေကိုလည်းသဒ္ဒနာပြုဖို့ခေါ်မယ်ဒါဆိုရင်တော့အတော်ပဲဗျဘာကြီးရသဒ္ဒနာပြုဖို့ခေါ်မှာဆိုတော့ကျွန်တော်တို့ရွာကပ္ပယကြီးကိုခေါ်သူကတောထွက်ပြီးတော့တရားကျင့်မလို့ဖဖုံကြီးကခွင့်မပြုလို့အဲ့ဒီလိုခေါ်ရှင်တိုင်းခေါ်လို့ရမလားလိုက်ရှင်တိုင်းလည်းလိုက်လို့မရဘူးအထက်ညွှန်ကြတဲ့သူ့ကိုပဲခေါ်ရမှာဒါဖြစ်ဘလို့လူကိုခေါ်မှာလဲထမေရဆိုရင်တော့စနေသားအမောင်ကြီးကိုနှစ်ယောက်ခေါ်ရမယ်မင်းတို့ရွာမှာရှိလား
ရှိတာပေါ့ဟာလားဘသူတွေလဲကျွန်တော်တို့ရွာပဲသူတို့ကစနေသားအမွန်ကြီးကိုဒါပေမဲ့တခုတော့ရှိတယ်သူတို့ညစ်ကိုနှစ်ယောက်ပုံစံတရားကျင့်မဲ့ပုံတော့မပေါ်ဘူးဘာကြီးသူတို့ခေါ်ဘွားလွယ်မဲ့မထင်ဘူးအဲ့ဒီတော့ဘာဖုန်ကြီးကြောင့်ကကပ္ပယကြီးဥညုလုံးကိုသာခေါ်သွားပါမင်းပြောတဲ့ညစ်ကိုနှစ်ယောက်ကတကယ်ပဲစနေသားတွေလားနမယပါလဲစနေသားတွေလို့ထင်ရတာပဲနမယတောက်တီနဲ့တောက်တက်ဆိုတော့စနေပဲနေမှာပေါ့ဒါနဲ့ဘိုက်နမယဘသူလဲငါနမယတကားတဲ့ဥတကားပေါ့တောက်တီနဲ့တောက်တက်ဒါဆိုမင်းငါ့ကိုအဲ့ဒီညီကိုနှစ်ယောက်စီကိုခေါ်သွားပေးပါလားဟုတ်ကဲ့ပို့ပေးမယ်လေဒီအိမ်ပဲဘိုက်နေပါဘသူမှလည်းမရှိပါလားရှိမှာပါဘိုက်ရဲ့တောက်တီနဲ့တောက်တက်ဟဲ့ကောင်တွေဟဲ့ကောင်ဖိုးချွန်ဘာရီအော်နာလဲဝင်ခဲ့ပါလားဒီမှာဧည့်သည်ပါတယ်ကွာတရားပါကြီးကမင်းတို့ညစ်ကိုနဲ့တွေ့ချင်လို့တဲ့အော်ဘာကြီးအိမ်ထဲဝင်ပါဘာကြီးကဘယ်သူလဲဘယ်ကလာတာလဲတရားပါကြီးနမယဥသက်ကားတဲ့သူကထက်လာတာတရားတူမောင်ကိုဘာကြီးကျေးဇူးတင်ပါတယ်အခုဘာကြီးတွေ့ရှင်တဲ့သူလဲတွေ့ရပြီဆိုတော့မင်းပြန်ကျင်ရင်ပြန်လို့ရပြီကျွန်တော်တို့ဘာကြောင့်တွေ့ရှင်တာလဲဘာကြီးကိုကျွန်တော်တို့မသိဘူးမင်းတို့ကမသိပေမဲ့ငါတော့သိတယ်အခုလဲငါမင်းတို့စီကိုအရေးတကြီးကိစ္စရှိလို့လာခဲ့တာတောက်တီနဲ့တောက်တက်ရေအကျယ်ကြီးခေါ်တန်ကိုဆက်တိုက်ကြတယ်တောက်တီရထွက်ကြည့်တော့သူတို့ရဲ့တငယ်ချင်းအောင်စံနဲ့ချက်စုတို့ဟဲ့ကောင်တွေအမောတကောဘာဖြစ်တာလဲမင်းတို့နှစ်ယောက်စီကိုလာတဲ့လူကြီးရောအဲ့ဒီလူကြီးလားဖုန်ကြီးเจ้าမှာတော့တဲ့တယ်လေမင်းတို့ဘသူကပြောလိုက်တာလဲဘသူရှိမှလဲဖိုးရှင်ပေါ့ဒါနဲ့အဲ့ဒီလူကြီးမင်းတို့စီကိုလာတယ်ဆိုဘာလာလောက်တာလဲမသိပါဘူးကွာနတ်ဆရာရောင်ရောင်ဘိုးတော်ရောင်ရောင်တို့စီကိုလာတာလဲဘာအကြောင်းမှခက်ခိုင်လလုံးမရှိပါဘူးအကိုကြီးရေအကိုကြီးဘာလဲညီမလေးဒီမှာကြည့်ပါအောင်ညီငယ်ရဘာချံကိုစတဲ့ဆောင်ပြတယ်ကိုတောက်တီတို့မရှိတော့ဘူးအကိုကြီးရဲ့ဘယ်ရောက်သွားလို့လဲဒါရောဘာစားလဲဘာချံနဲ့ညီငယ်မင်းတို့မောင်နှမကျေစုကိုငါတို့ဘယ်တော့မှမမေ့ဘူးငါတို့မှာပြောလို့မဖြစ်တဲ့အကြောင်းတွေရှိနေလို့အကျိုးအကြောင်းမပြောပြနိုင်တာခွလွတ်ပါတို့တွေအရေးကြီးကိစ္စရှိလို့ဥတ္တကနဲ့ပါသွားပြီးတို့လိုက်မရှာနဲ့တနေ့တော့ငါတို့တွေဘာကြောင့်ဒီလိုလုပ်ရလဲဆိုတာမင်းတို့သိမှာပါတောက်တီနဲ့တောက်တက်ထိုနေ့မှစပြီးတို့ရွာထဲမှာတောက်တီနဲ့တောက်တက်ဆိုတဲ့အမှန်ကြီးကိုရွာဝီရောက်လာတော့လူထုစံကြီးဥတ္တကနဲ့တူတူထူးဆန်းစွာပျောက်ဆုံးသွားတယ်။အခုတလောရွှေမအဖြစ်ပြက်တွေအပြောင်းလဲတွေမြန်ဆန်လွန်းတယ်။တောက်တီနဲ့တောက်တဲထူးထူးဆန်းဆန်းရွာပျောက်သွားပြီးတော့မကြခင်မှာရွာနီးမှာအင်္ဂလိပ်စစ်တပ်မှတက်ခွဲတကူလာရောက်တက်ဆွဲတယ်။ဟဲ့ချွေဦးညီတို့အင်္ဂလိပ်တပ်တွေရွာနားမှာတက်ဆွဲထားတယ်သိတယ်ဟလား။တိပတော်ဟိုနေရအဖာနဲ့ဟိုဘက်ရွာကပြန်လာတော့အဲ့ဒီစခန်းနာဖြက်ပြက်လာတာစစ်သားတွေအများကြီးပဲလားညီတို့ဘာပြောသေးလဲဘာပြောရမှာလဲပြောပြောကြည့်ပါလားတွေ့သွားမှာပေါ့ညီတို့သိပြီပြီလားဟိုဟာလေဘာလဲကျောပပြောတာတော့ဒီစစ်တက်လာတာရွာအတွက်မကောင်းတဲ့တဏိဏိနဲ့ဒုက္ခပေးမှာသတိထားနေတဲ့ဟုတ်လားတို့အပပြောတာတော့စတက်ရှိရင်ရွာလုံးကျုံတဲ့တဲ့တခိုးတပုံလည်းမပူရတော့ဘူးတဲ့ဒီတော့မိဘကညီတို့တွေထင်ရတယ်စွပြောမနေကြနဲ့အင်္ဂလိပ်စတက်ကအားရရလာပြီးတော့ဒီရွာမှာတက်ဆွဲတာမဟုတ်ဘူးဒီရွာနားမှာတပုံစခန်းရှိလို့ဩဖာချန်ရေဒီရွာမှာတပုံရှိတာကျင်းသေးတယ်ဟုတ်ရဲ့လားသေးကြပါရဲ့ကွာတို့အတိအကျကိုကြားခဲ့တာ
大家母路应该是这个地域没变的。我家开的电视乱开的，梦见这边军队果然突然没变了。梦见呀，这几大叔的应该对那实在是的。阿姑说也梦见呀，原来嘛，阿那的都变来的。都阿把搞母路阿那变哪来？我母我就干咩？阿们来接收钱，都都表吧。明刚对家路都把推动三米内没？阿这边没事的啊，怕给山内都照样买来铺墙。照样嘞，好的那呀，地刚对铺木修皮，果断将推业山沟撇死的，全是要没修。果断将没看那路变烂差的，老宋果断将嘛山来撇，路来推动三米。大都都没想的。好的，大当妈。古登叫妹妈家的几个到到门路，冇远的，应该得古旁边的布偶马苏呗。那边民国嘞，这里白色也是的嘞。罢了，梦见呀，明年冇钱你哒。俺你妈若没下不黑，打白也没。对嘞，多大几门的那把针，阿等南宋姑娘，太太们对俺姑少呢。年年，哎呀，努拉罗，你得到咩那边？都嘛伢，哎么表，哎么露露的给露露呢？家兴团队的伢龙家里嘞？阿哥只有就将表皮抓来给我送上开呢。阿哥前提怎么拉的路，所以你没得。伢，都嘛嫁给的家兴团队也得给别啦。好，阿哥一边拉边。昨天到土那边去买嘞，把昨天土来归。伢应该是到过嘉文水嘞，哈啦，得多啦。跟少的得打的要多八多嘞。大叔因得嘛婆喏，得大婆，讲嘞得嘛。人来伢来面馆找，人人嘛天冷冻冷米嘞。ฉันแท้คู่วินลาจาได้ตุริมาตะชามะหุผู้ตุมาอะยังกูมาชุมมงตอหม่งจีเฉ็ดซงมากระดอกป่วยกูชั่วละตัวจั่วนี่อะกูอี้เยไอ้เฉ็ดมาตะบายตะซะออบีไอ้คันแท้อูเปียวินเน่บ้าจันแลญมะผิดตู่โหน้ำแลไหนซวาจีบีไอ้บอกูตะละตูเมียวตื้อรอมาเบ้ตะบอปอกตวาเร่ท่ายบาตะจีพากิสามยังสิลุเลยที่ลูบากูบาจันยิงกูเฮ้ก้าไม่เอพีละงาเอพีละที่ลูบาจันเย่ที่อามินยิมายิงเนี่ยงาตามงจิกูเนี่ยชาทาไปผู้นี่บ้าองตจีจนนยิมาเนี่ยตจีเอตาไปร้องกายเงินนี่จ้าด่าเลยเจ้าว่ามันจะด่าสิเนี่ยลูบาป้าเฮ้ก้ามงจีไม่เอาด่าแต่ชักขวายด่าละแต่จีป่วยจะมีมองจีมาเยาะกาซาโลเศร้าจวจวมูจาเปียวปียันนางเงินเนชิมจาพูจูซาต่อเลยแต่จีอาเอียนใส่โซนีปีเมียไล่ดังไปบ้าลูชีลาชีเยสุลูอากูดีปะกะป้ามาเราไม่ตียาบุงามาเราไม่ตาพาตาปีปีลาดังไปเลยคุยกันป้ามาส่วนสามสิบเป็นเงาแต่ขาดชาเลยแกมองจีที่เราสวยเมนตะโบเปล่าเถอะงั้นยามาในเมนก็ล้วงว่าตะโบไม่ดูที่มาให้ก็เมนดูหลุดเส้นดำอยู่กูงาลูตะจีตากะมิตาผ้าตาปีปีลาดองตาแล้วมาขำบูฮัลละเอมองจีสุดเลยกังวลเลยต้องคุลูมาไม่ใช่เหรอเป็นบาสเล่มตอนนี้ง่ายจังกงกงตียามเอชาเรมาพิจารณาได้ผ่าจังได้สิ่งนี้ตัวเองก็จีบีฉันได้มาถ่ายตัวเลยตู้ยาข้อต่างตาปลาบีเองด้วยยาตัวเปลี่ยนแต่ไม่จ่ายยาบุแต่เองลงชกบ้านนี้บีเลิกการตัดสินมาลูกอเมียตัดสินทาร์เรชยาด้วยที่ก่อนมาเลยเปรียบเมียชอบตัวนี้เลยตู้สวีสวัสด้วยนี่ใครมาแต่ส่งตัวยาเมียนาคูเปลี่ยนหญิงลูกฉันได้ยาเปลี่ยนทุนลาเลยทุ่งเซมาตุยาชิมาพี่ลาตัวอังสังกูตุยาเลยกูบ้าจังไปตัวมูเลยขนาดนี้โอ้
ခမရခမရညမငါညမအေးဟုတ်တယ်ဘယ်မှလဲပြောစမ်းအောင်စမ်းညင်းညင်းကိုမုံကြီးတို့ဆွဲသွားပြီးဘာဘယ်ကိုခေါ်သွားတာလဲဒီလန်းအတိုင်းဆွဲခေါ်သွားတာငါထင်းခုတ်ရင်နဲ့တွေးခဲ့တယ်ပါရှင်အောင်စံဘေးရပြေးထွက်လာတယ်နေငါ့ကိုလွတ်နော်နေကိုလိုချင်လွန်းလွန်းငါ့မှာဘလောက်စွန့်စားခဲ့ရတယ်ထင်လဲနေစိတ်ကိုချော့လိုက်တော့ခုချိန်မှာနေရငါ့မရပဲထွီယွန်လိုက်တာနေလိုခွေးတလေးဆက်မျိုးကိုယူမဲစာငါ့ကိုငါတက်သိလိုက်မယ်အောင်မန်ကောင်မလူဘဝလို့ချစ်လွန်လို့ငါအချော့ပေနေတာဟုတ်ကြီးမှတ်နေလားပါချစ်တာလဲလူရုပ်မှာနေလိုငမူးကမြန်ချစ်တယ်တဲ့အရင်ဆိုင်ကောင်နေငါအကြောင်းသိစေရမယ်ခွေးကငါ့ကိုလှုပ်ပေးငါအခုရွာပြက်မယ်နေရွာကိုတိတ်ပြန့်ကျင်နေတယ်ဟဲ့လားပြန်ရမယ်ဒါပေမဲ့အခုတော့မဟုတ်ဘူးမှုန်ကြီးမှာငင်းငိမ့်စီကိုအာယုံရောက်နေလို့အနာဝအန္တရာယ်ကိုမမြင်ဘူးဖားချံအချိန်နဲ့ပြစ်ကန်တော့မုံကြီးမြေပေါ်မှာနှစ်ပတ်သုံးပတ်လိတ်သွားတယ်။ဟဲ့ကောင်တွေဘာလုပ်နေလဲဒီကောင်ပါရှင်။သုံးယောက်နဲ့တရာလွင်အားချင်းမများလို့ဘာချံမှာတန်ရာရနေပြီ။မုံကြီးကဘာချံရှင်နေမဟာမန်တီလို့ငင်းငိမ့်ကိုဆွဲပြေးဖို့ကြံနေ။မနေမဝေးထံကြာဟင်းတုံကြာတော့မုံကြီးရဲ့တပည့်တွေဘာချံကိုထိုးကျက်ရမှာဟိုကြီးတီကြီးနဲ့။ဒါကြာဟင်းတံပဲ။ရွာဘက်ကိုပြန်ပြေးတော့မုံကြီးတို့အန္တရာယ်ကရှိတယ်ဒီတိုင်းရှင်းနေရင်ကြားကြိုက်ခရမယ်သူတို့နဲ့မလှမ်းမကမ်းမကြားဟင်းတံမှာကြဲလောင်စွာပေါ်လာတော့လေကန်ဆိုးသူမောင်နှမတယောက်လက်ကိုတယောက်တတင်းဆုပ်ပြီးပြေးစရာမြေမရှိတော့သေးလားပဲထိုနေရာမှာရက်နေထိုဖြစ်ပျက်ကိုတရွာလုံးသိရှိတော့ဘာချံတို့ကိုတနာကယုဏဖြစ်လို့မဆုံးဘူးငင်းငင်းရွာကိုပြန်ရောက်တော့မထူဆန်းဘူးဟုဆိုနိုင်တော့လေသူမကိုဘာချံပြန်ပါမလာတော့တရလုံးတွက်ဖေးတီးဖြစ်နေတယ်အောင်ဆန်းပြပြလို့တဆင့်စကားတဆင့်နာနဲ့ဘာချံနဲ့ညင်ငိမ့်ချောင်းကိုတိပီးသားဖြစ်တဲ့အတွက်ညင်ငိမ့်တယောက်တည်းတော်တဲ့မှာတက်ရှင်ရဲ့ပြလာနိုင်ပြီးဘာချံရဲ့ချောင်းကိုဘသူမှရေရေရရမပြောနိုင်ဘူးဟဲ့ညင်ငိမ့်နေအကိုဘာချံရောဒီလိုမေးတဲ့အခါညင်ငိမ့်ရပြူးကျဲဝိုင်းစက်တဲ့မျက်လုံးနဲ့ကြောင်တောင်ပြန်ကြည့်ပြီးခေါင်းခါပြတရားလွှဲရင်းဘာမှမပြောဘူး။ဘာချံကိုကြားဆွဲသွားတာလား။မသိဘူး။ညင်ငိမ့်ရအရှင်လိုမဟုတ်တော့ဘူး။ရွာထက်ရလူတွေနဲ့ခေါ်ပြဆက်ဆံမှုတွေပြောင်းလဲနေတယ်။ရွာသားတွေနဲ့ရရနော်နော်တိတ်မနေလို့ရွာထဲမှာတင်းပြင်းလဲမပြောကြတော့ဘူး။သူ့အကူကြာဆွဲသွားတာမြင်လို့စိတ်ဖောက်သွားတာနေမှာကြာသူ့ကြာတော့အန်တရမပေးဘူးဒါကလည်းအကြောင်းထူးတော့ရှိမယ်ညဉ့်ညရဲ့နေပုံထိုင်ပုံပြောင်းလဲလာတာတကြောင်မှုန်ကြီးမှာသူမနာကိုမသိရတော့ဘူးဘာကြံတော့ကြာဟင်းတန့်တွေကြာရပြီးထူးဆန်းစွာပျောက်ဆုံးသွားခဲ့ပြီးကဲကြပါအောင်ဖြူကဲကြပါအောင်အောင်စံနဲ့ချက်စုမှာထရေတော့ရမှာလှမ်းကြည့်တယ်။ပြေးလာသူကသူတို့နဲ့တခေါက်လောက်မှလဲကျသွားတယ်။လဲကျနေသူကရုပ်ပြက်စင်ပြက်တန်ရာတွေသူ့အလေးလေးကနေလို့ဘယ်သူဘယ်ဝါမှမတဲခွဲဘူး။ကြာတမန်ကြာမုံကြီးမင်းဘလို့ဖြစ်လာတာလဲ။အောင်စံတို့တငယ်ချင်းအုပ်စုဖားချံတို့မောင်နှမကိစ္စနဲ့ပတ်သက်ပြီးမုံကြီးကိုမုံတီးပေမဲ့အခုလိုတေလူမျောပါတန်ရာတွေရှားတော့တရွာတဲ့သားချင်းတွေမှုစိတ်မကောင်းဖြစ်သွားတယ်ငါတို့တော်ထဲသွားတာလူတန်တွေကြားလို့တပုံစခန်းကိုသွားဆောင်စမ်းတာလူမဟုတ်ပဲကြားတမန်ကြားကြွနေနေဟိုကောင်ကသေးပြီးငါ့ကိုတော့ရွာတဲ့ရတကြီးနဲ့ရွာသားတွေရောက်လာတယ်ပုံကြီးရလေသံမထွက်နိုင်တော့ဘူးသူ့ရဲ့ဘိုက်မှာပေါက်ထွက်နေပြီးဥတွေရအခွေလိုက်ကြီးထွက်ကြလူမတက်ပဲခဏကြမှာမှုန်ကြီးအသက်ထွက်သွားတယ်တရွာလုံးတိတ်ဆိတ်ပြီးအိမ်မော်ကြလျက်ရှိတယ်လာရံဝါပျောက်ကြလေတိတ်ဆိတ်နေတဲ့ပတ်ဝန်းကျင်မှာရုပ်တရက်ထိုးဟောင်းလိုက်တဲ့ခွေးဟောင်းတန်ကြောင့်
စစ်သားတို့ရှုအဲ့နေရာမှာလက်နိုးလာတယ်ထို့စဉ်လာရောက်ကွက်ကွက်လေးအောင်မှာတွေ့ရတဲ့ရစ်တရိတ်ကြောင့်ကင်းဆောင်တက်တာတွေရရုပ်တဲဖြစ်သွားတယ်ခြံစည်းရိုးပေးမှာကင်းဆောင်နေရင်တက်တာကမြင်တွေ့ရသောရစ်ကိုအယုံဆိုင်ပြီးတနက်နယ်လှဲ့ပတ်ချိန်နေတယ်ရုပ်တရိတ်ရီသိန်းပေါ်လာတယ်ရှိတဲ့ကြီးမှာအသက်အိတ်ဖွဲ့ရာထွက်ပေါ်လာတယ်။တနေရာတည်းရမဟုတ်ဘူး။အရက်လေးမျက်နှာထွက်ပေါ်လာနေတာ။အာလုံအာယုံတွေထွေပြားနေချိန်မှာကြားဟင်းတန်ကြီးနဲ့တူတူတစ်လုံးစီယိုကိုခုန်ကျော်ပြီးလွှာကနန်းဝင်လာတဲ့အဝါရောင်ရိတ်ကြီးကိုတွေ့တယ်။တနက်မောင်တင့်တန်နဲ့တူတူတက်တာတယောက်ရဲ့မျက်နှာပေါ်ကိုခေါအုပ်လိုက်တော့ကြောင့်အတန်နဲ့ကြီးအော်တန်ကြီးရပေါ်လာတယ်။တခဏရှင်မှာတစ်စက္ကန့်လုံးကြောက်လန့်တကြားအော်တန်တွေတနတ်တန်ခွေးဟောင်းတန်တွေပေါ်လာတယ်။တနတ်တန်မှာစင်ကစင်ကထွက်ပေါ်လာတယ်။သို့တော်လည်းပြစ်လိုက်သောကြီးစံကတော့တောကောင်ကြီးရဲ့ကိုယ်ပေါ်ကိုထိမှန်ခြင်းမရှိဘူး။တရွာလုံးကြားရန်ကိုကြောက်ရွံ့ထိတ်လန့်ပြီးရွာထဲကရွာပြင်ကိုမထွက်ရဲဘူး။ဒီလိုစိုးရိမ်တုံ့လုံးနေစဉ်မှာမျောလင်းချက်လင်တန်းပေါ်လာတယ်။မျိုးဝါအင်္ဂလိပ်မင်းကြီးညွန်ကြားမှုနဲ့ရှက်ဆိုးရဲ့အုံမင်းကိုတိုင်နမဲကျော်မုတ်ဆိုကြီးကိုခေါ်လာပြီးကြောက်နှိမ့်နှိမ့်မဲ့တဲ့င်ပဲတကြီးအားထုတ်တဲ့င်ကိုကြကြချင်းရွာသားတွေကိုမောင်းထုခေါ်ပြီးသူ့အိမ်ချင်းမှာစုယုံပြီးအယဝန္တာပြောပြတယ်မုတ်ဆိုကြီးရောက်လာမဲ့တဲ့င်ကိုတရွာလုံးအယဝန္တာပြောလို့မဆုံးခင်မှာတကယ်ပဲမုတ်ဆိုကြီးရောက်လာတယ်မုတ်ဆိုကြီးမှာအသက်40ကျော်50ခန့်ရှိပြီးအသားဖြူဖြူအရမြင့်မြင့်နဲ့တံမာထွားကြိုင်တဲ့ကရင်ရင်ပဲရဆွေးအုံမင်ကိုယ်တိုင်လက်နက်အပ်ပြီးဆိတ်ချယုံကြည်ပြီးတော့အလွန်အားကိုးသောကြောင့်ကရင်ကြီးရဲ့ဆွမ်းမသေးမှမဟုတ်ဘူးမုတ်ဆိုကြီးရဲ့အကြောင်းကိုတရွာလုံးတနာရီလူဆွမ်းကောင်းလို့ချီးမွမ်းမဆုံးဘူးဟေးတကြီးအိမ်မှာရောက်နေတဲ့ကရင်မုတ်ဆိုကြီးကတကယ်တော်တယ်သူ့အိမ်မှာဆိုစင်ဆွဲတွေကြားဆွဲတွေဝင်းတရေတွေချိတ်ထားတာအများကြီးပဲနောက်တနေ့တကြီးအိမ်ရာလူစုမောင်းတန်ကြောင့်ရွာလူကြီးအိမ်တရော့တော့ပါပြေးလာတယ်အားလုံးတကြီးအိမ်ချေရောက်တော့အံ့ဩသွားတယ်တကြီးအိမ်ချေမှာကရင်မုတ်ဆိုကြီးဆော့ဖို့အိမ်နဲ့ရွာသား၄၅၆ယောက်မနိုင်တနိုင်ထမ်းပြီးချထားတဲ့ကြားသိကြီးအားလုံးထဲမှာကြားသိကြီးကိုကြည့်ပြီးတူချာချာဝနဲ့နေသူဟာတော့ညင်ငိမ့်ပဲ။ကဲကျုပ်တို့ရွာလူတွေအားလုံးမြင်ကြတဲ့အချိန်ပဲလူသက်ကြကြီးကိုဟော်ဒီကမုတ်ဆိုကြကြီးကိုတိုင်နှိမ့်နှင်းခဲ့ပြီးဘာမှမစိုးရိမ်နဲ့။တမန်ကြားဆိုတာမဟုတ်ဘူး။ကျုပ်တို့ရဲ့သခင်ကြီးတွေရဲ့နေမဝင်အင်ပါယာကိုတော်လှန်ပုန်ကန်ခြင်းနဲ့လက်တဆုပ်စာလူတစုကြားခုမွေးမြူတင်ကြပြီးတော့ထင်ရောင်ထင်မနဲ့ကြောက်လန့်အောင်လုပ်ပြီးတော့ဒုက္ခပေးနေတာ။ကူတော့အားလုံးချင်းချင်းလင်းလင်းဖြစ်သွားပြီ။ညီငယ်မှာကြားသိကြီးကိုကြည့်ပြီးအယံစိတ်မကောင်းဘူး။သူ့မောင်နှမအချက်နဲ့တက်ကိုကောက်ွယ်ခဲ့တဲ့သူရဲ့ကောင်းကြီးမှာအသေးစောသွားရပြီ။ဒီကြားကြီးကိုနောက်ွယ်ကကြိုးကိုက်နေတဲ့သဘုံတွေကိုမကြခင်မှာဖမ်းတော့မယ်။တရတွက်တဲလွန်စားတက်တဲ့ထောက်ထားရေးခခိုင်မမရှားနေပြီ။အခုဆိုတပုံစခန်းနဲ့အဆက်အသွယ်ရှိတဲ့ရွာသားတယောက်ကိုဖမ်းထားပြီးပြီ။တကြီးစကားကြောင့်တရွာလုံးစိတ်ဝင်စားစွာကြည့်နေတယ်။အင်္ဂလိပ်စစ်သား၄-၅ယောက်ဝိုင်းရံပြီးလက်ပြန်ကြိုးတုပ်ပြီးခေါ်လာသူကိုတွေ့ရတယ်။ရွာသားတွေအံ့ဩသွားတယ်။ညီငယ်မဖမ်းခေါ်လာသူကိုကြည့်ပြီးမူးမေ့လဲကျသွားတယ်။မောင်မိုင်းနေတဲ့ချုပ်ခန်းထဲမှာရှိနေသူကပါချံ။သူထံကချင်းရိုက်တန်တာထွက်မလာရင်အတ္တမရှိပါသေးစားလို့ထင်ရလောက်တယ်။သူရဲ့စိတ်တကတမဏိလို့မှကြော်တယ်။ဘလို့နီးနဲ့ပဲစစ်မေလို့မရတဲ့ဆုံးသူ့ကိုမြို့ကုတ်ပို့ပို့စီစဉ်ထားတယ်။မနဲ့လင်းထားနဲ့သူ့ကိုဒီထက်ဆိုတဲ့ငရဲပို့ပြီးစစ်ဆေးဖို့မိတ်ရှာတယ်။တေသွားလဲတေရကြုံနဲ့တယ်။ဘာမှဂယုမဆိုင်ဘူး။ညီမလေးရဲ့တနာစက်ဖွဲ့မျက်နှာကိုပြန်မြင်ရောက်မိတော့တယ်တောက်တီတို့ဖွဲတောင်ပေါ်မှာနေရာယူထားပြီးဖြစ်လို့တိုက်ပွဲမှာတပန်းသားတယ်လက်နက်အင်အားလူဝင်အားကမမျှဘူးသူတို့တစ်ဖွဲ့လုံးမှာလူ30ကျော်ခန့်ရှိတယ်
တနက်ကိုစီနဲ့တတိုင်းရှိတက်လာတဲ့အင်္ဂလိပ်စက်တက်ကြီးကိုကြည့်ပြီးသူ့ရင်ထဲမှာစိုးရင်စိတ်တွေဖြစ်မိတယ်။ဆူညံသွားတဲ့တနက်တန့်တွေကြောင့်ကျဉ်ငှက်တွေလန့်ပြန်သွားတယ်။တစ်ဖက်နဲ့တစ်ဖက်ပြင်းပြင်းထန်ထန်ပြစ်ခတ်ကုန်ပြီးရှမ်းတန်းဖြစ်နေတဲ့အင်္ဂလိပ်စက်တက်ဘက်ကကြည်စံတွေမှာတရှိရှိနဲ့သူတို့ရဲ့ခေါင်းပေါ်နှထင်ပေးကတဲရဖွဲ့ရာဖြစ်ပြန်သွားတယ်။တောက်တီလှဲ့ကြည့်တယ်။သူနဲ့မလှမကန်းတောင်ဆောင်မှရဲဘော်တယောက်ကြည်စံထိမှန်လဲကြသွားတယ်။သူပြေးသွားတယ်။ညို့မောင်ညို့မောင်သူ့လက်ပေါ်မှာပဲအသက်ပြောက်သွားတယ်။သူညို့မောင်ကိုချထားပြီးတိုက်ပွဲဖြစ်နေရနောက်ကိုပပြေးလာတယ်။သူ့ရဲ့ဥတီရာအင်္ဂလိပ်စက်တက်တွေရဲ့နောက်ကျော်ဘက်စီယို။တပင်းတစ်ခုရဲ့ကွက်မှာကတ်နေတော့ရုတ်တရက်ပေါ်လာတဲ့တက်ကင်ချောက်ကိုနင်းတန်ချောက်သူအသက်အောက်ပြီးတော့စောင့်နေတယ်။မကြောက်ဘူး။တနက်ကိုမောင်းတင်ရင်တွေ့ရွှေလှမ်းလာသူကအသားထဲကလောက်ဖြစ်တဲ့အမျိုးသားသက်ဆက်ဖောက်တကြီးလက်ထဲမှာတနက်တင်တဲ့ခေါင်းကိုဖြတ်ဆိုင်တယ်တနက်တန်နဲ့တူတူအဟိညဉ့်ညူတန်ပါထွက်ပေါ်လာပြီးသူ့ရဲ့ခြေရတကြီးခွေလဲသွားတယ်သူအံ့ဩသွားတယ်အင်္ဂလိပ်တပ်သားကိုတနက်နဲ့လက်အုံမှုယူပြီးပြစ်လိုက်သူကဥတကပဲတိုက်ပွဲကကောက်ယိုမီလိုခဏချင်းအချိန်သေးစားဖြူလာတယ်။နှစ်ဖက်စလုံးကြဆုံများစွာဆုတ်ခွာရတယ်။နောက်ဆုံးအင်္ဂလိပ်တပ်တွေတက်ပြက်ပြီးဆုတ်ပြေးရသလိုသူတို့ဖွဲ့မှလည်းတက်စကန်ပြောက်ပြီးတက်တာထဝက်ခံကြဆုံသွားတယ်။တောက်တရတော့ပေါမှဒဏ်ရာတစ်ချက်ရတယ်။ဖကြံတော့လက်မောင်မှကြည်စံချက်ထိပ်သွားတယ်။တေလောက်တော့ဒဏ်ရာမဟုတ်တော့လေရုတ်တရက်ပြန်မကောင်းနိုင်တာမို့လို့အနားယူဖို့ဥတကကိုတိုင်ခွင့်ပေးတယ်တော်ရဲမှာအင်္ဂလိပ်တပ်သားတွေတော်လှန်ရေးတပ်သားတွေတိုက်ပွဲဖြစ်နေသောသတင်းကိုကြားတော့ရွာတဲ့လူတွေထိတ်လန့်နေညင်းငယ်အိမ်မှာလဲရွာတဲ့ကမိမကြီးတွေဖော်လာနေပေးတယ်သူမမအကိုနဲ့ချစ်သူတို့စိုးရိမ်တယ်ထို့စဉ်မှာခြံထဲသူဝင်လာသူတစုကိုတွေ့တော့ညင်းငယ်ထိတ်လန့်သွားတယ်အင်ဂျင်တို့ဘသူလဲလူတွေလည်းအများကြီးပဲသမီးရေညင်ငိမ့်ညင်ငိမ့်အိမ်ထဲရပြေးထွက်လာတယ်ပါလာသူကိုကြည့်တော့သူမအရန်အံ့ဩသွားတယ်တိတ်လူမျောပါဒယာနဲ့သတိမေ့နေတဲ့အကိုပါချံပြီးတော့တောက်တီနဲ့တောက်တက်ဒေါခမှာလူကြီးပြီးပြီးစိုးရိမ်ထိတ်လန့်သွားတယ်ဖယားဖယားသွေးတွေတန်တွေနဲ့ပါလားအကိုကြီးအကိုဘာဖြစ်တာလဲသားတွေကိုနောက်မှမေတော့သမီးအခုသူတို့ဒီမှာထားခဲ့မယ်အင်္ဂလိပ်တပ်တွေစီကိုတရင်မပေါက်ကြဖို့တော့လိုတယ်ဒီအတွက်တော့စိတ်ချပါဒီရွာအင်္ဂလိပ်တွေကိုအလိုရှိတဲ့ရွာမဟုတ်ဘူးအာလုံမျိုးချစ်စိတ်ရှိပါတယ်ကောင်းတယ်အပါစိတ်ချထားခဲ့ခြင်းနဲ့ဒဏ်ရာတွေတသက်ရင်လာပြန်ခေါ်မယ်အခုသတိရပြီလားတောက်တီမှာညင်ညူတယ်ဖကြံမှာနေရန်ကိုမှီပြီးမိတ်နေရမှာအตาလေးလှန့်ကြည့်တယ်။တက်တီပေးမှာချီမကင်မိလက်မကင်မိနဲ့စိုးရိမ်နေတဲ့ညီမဖြစ်သူကိုကြည့်ပြီးတော့သူပြုံးတယ်။အကိုညင်ငိမ်ညင်ငိမ်ရှိတယ်ကိုတောက်တီသတိရပြီလား။အကိုစိတ်တောက်လိုက်တောက်တီလည်းလဲလျောက်နေရမှာထားတယ်အကိုကလည်းညင်ငိမ့်ထူပေးမှာပေါ့အယမ်းနာနေလားအကိုတော့ဒဏ်ရာပျောက်သွားမှတောင်စိုးရိမ်နေတယ်ဘာဖြစ်လို့လဲညင်ငိမ့်နာမှနေပြီးဒီလိုပြုစုမျိုးခံကျင်နေနေကောင်းသွားရင်ဒီလိုပဲနေရတော့မှလဲမဟုတ်တာကိုရဲ့အကိုနေကောင်းသွားလဲညင်ငိမ့်ရာကယူတဆိုင်ပြုစုပေးမှာပေါ့စိတ်ကူရှင်တာပါညင်ငိမ့်ရဲ့အကိုဘွားချစ်သူနာမှာပြုစုယူရခံဖို့အချိန်နေမပေးဘူးနေကောင်းတာနဲ့သူမမျက်နှာပြတ်သွားတယ်စိတ်မကောင်းဖြစ်သွားလားညင်ငိမ့်တိုင်းပြည်နယ်လူမျိုးအတွက်အကိုတက်နဲ့ဘွားကိုပေးလှူထားတယ်ငိမ့်နာလဲပါတယ်တောက်တီတို့၃ယောက်ဒဏ်ရာတွေတက်တာပြောက်ကင်းနေတော့လေဥတကထံမှာဆက်သွယ်မှုမရသေးလို့ရွာမှာပဲတက်တဆိတ်ခိုအောင်နေတယ်အကိုဘာလဲညင်ငိမ့်အကိုတို့ဘပဥတကလာခေါ်ရင်ပြန်လိုက်သွားမှာလား
ာဖြစ်လို့မေးတာလဲညင်ရဲ့အခုမှမသွားသေးတာအခုမသွားသေးလဲသွားတာတော့သွားရမှာပဲမလားဒီနေ့လာမနှက်ပြန်လာတာမသိရတာအကူမသွားခင်မှာတခုလောက်ညင်ညင်ကိုခွင့်ပြုပါလားဘာခွင့်ပြုရမှာလဲညင်ညင်အကူနဲ့လက်ထပ်ပြစေဘလို့ဟုတ်တယ်ညင်ညင်တို့လက်ထပ်ကြစို့မဖြစ်နိုင်တာတော်တော်လေးပြောမိတယ်ညင်ညင်မှာနှကန်းလေးကိုကိုက်ပြီးလှည့်ထွက်သွားတော့သူကမန်းကတန်းတားတယ်ဘာလို့များကိုလက်ထပ်ချင်တာလဲညင်ရဲ့အကူကညင်ညင်ကိုလက်မထပ်ချင်ဘောဟလာဘလို့ပြောလိုက်တာလဲညင်ရဲ့ကိုချစ်သူနဲ့လက်မထပ်ချင်တဲ့လူတူတူမနေချင်တဲ့လူဆိုတာရှိပါမလားဒါဖြင့်ခဏနေအောင်အကိုပြောမယ်အကိုကတော်လှန်ရေးတိုက်ပွဲဝင်နေတဲ့လူအင်္ဂလိပ်ဆိုရာအချိန်မရွေးဖမ်းလို့ရတဲ့သဘောအကိုတက်ကိုအကိုမပိုင်ဘူးပြီးတော့အချိန်မရွေးသေးသွားနိုင်တယ်ဒါတွေကိုငြိမ့်သီးရက်နဲ့ဟွန်းအဲ့ဒါတွေကိုငြိမ့်ကယူမဆိုင်ဘူးအကိုသေသွားခဲ့ရင်အကိုရဲ့ဇနီးတယောက်ဖြစ်ငြိမ့်ကြည်ကြင်နက်နက်ကုန်ယူခြင်းနဲ့အဲ့ဒါငြိမ့်ရဲ့စန္ဒပဲအကိုပြန်သွားဥမပဲဆိုတာငြိမ့်သိတယ်မလားပြီးတော့ငြိမ့်စီကိုပြန်လာဖို့မသေးကြတော့ဘူးဆိုတာလည်းသိတယ်မလားသိပါတယ်ဒါနဲ့မြန်ပါလို့အကိုကြီးကိုဖွင့်ပြပြီးငြိမ့်တို့လက်ထပ်ကြဆိုနော်ချစ်သူရဲ့ကုလုံးလေးကိုတင်းတင်းကြပ်ကြပ်တို့ဖတ်ထားလိုက်မိတော့တယ်အိမ်ထဲမှာချောင်းကြီးနေတယ်တောက်တရဲမျက်နှာပြုံးရွှင်နေတယ်ဖာချံမှာတက်ပြင်ချမိတယ်သူတို့ကတော့ဘာမှမသိဘူးတောက်တရဲ့တန်ချောင်းဖာချံမှာစက္ကနံတုံသွားတယ်ဟုတ်တယ်ကိုအဘနဲ့အင်္ဂလိပ်တပ်တွေတိုက်ပွဲဖြစ်တယ်အဘတို့တက်လုံးကျသွားပြီငါတို့ဘာဆက်လုပ်ရမလဲတောက်တီဖာချံမိတယ်အခုလောလောဆယ်ဆယ်ဘာလုပ်လို့ရမှာလဲတို့ဒီမှာပဲဆက်အောင်နေရမှာပေါ့တခြားအဖွဲတွေနဲ့တွားပြီးပူပေါင်းဖို့လှုပ်ဝက်ဆောင်စားမယ်အခုတို့တွေတိတ်ရဲကိုလိုမရဘူးအဖွဲတွေရကြသွားပေမဲ့တို့တုံရောက်လွတ်သွားတာသူတို့သိရင်ခြေအခံလိုက်လာမှသိကြတယ်ဒါလည်းဖြစ်နိုင်တယ်ငါတို့ကဒီရွာသားဆိုတော့ဒီရွာကိုပဲလိုက်လာမှသိကြတယ်သူစကားတခုကိုတစုံတစကြတော့ညီငယ်မှမျက်နှာမလှတော့ဘူးအခန်းထဲကိုလှစ်ခဏပြန်ဝင်သွားတယ်အာလုံးခန်းစားချက်ကိုစီအတွေ့ကိုစီနဲ့တောက်တသူ့ရဲ့ကိုလှမ်းကြည့်တယ်ငင်းငင်းဝင်သွားရအခန်းပတ်စီကိုခက်ငငယ်ကြည့်နေတဲ့တောက်တီရဲ့မျက်လုံးတွေကနှာကျင်ကြင်ကွဲရိတ်တန်းနေတယ်တောက်တီရဲ့မျက်နှာကိုကြည့်မိတဲ့ဗကြံနဲ့တောက်တရဲ့ရှင်ထဲမှာအပူမီးတွေကတမြင်မြင်နဲ့ငင်းငယ်အောင်စံဘာလဲအကိုကြီးတို့ရောဘာလို့ဖို့လဲမြင်မြန်ပြောစမ်းပါဟဲ့ရွာထဲမှာအင်္ဂလိပ်တပ်တွေရောက်နေတယ်ဘာဟုတ်တယ်သူတို့ကတော်လှန်ရေးတပ်ကလွတ်သွားတဲ့လူတွေကိုလက်ချတာအဲ့ဒါအကိုဘကျန်တဲ့နှစ်ယောက်ကြာပြီးတော့တောက်တက်တို့ဒါဆိုရင်ဘယ်လိုလုပ်ကြမလဲလုံခြုံတဲ့တနေရာမှာပုံခိုင်းထားတကြီးရတော့မသိဘူးပဲပူခတ်နေတာအခုငါ့ကိုပြောခိုင်းလို့ညင်ငယ်သူမနောက်မှာဘယ်ချိန်တည်းရရောက်နေမှမသိတဲ့တောက်တီအကိုစိတ်မကောင်းဖြစ်သွားလားညင်တနေ့တည်းလို့ဖြစ်လာမယ်ဆိုတာညင်သိပြီသားပဲရလေအကိုဘာမဖြစ်ဘူးနော်ဘာဖြစ်ရမှာလဲအကိုဘာမဖြစ်နဲ့ငင်းနေတူတူတသက်လုံးနေသွားမယ်ပြီးတော့အကိုတို့တားလေးလားသမီးလေးလားညီငယ်မတတူတူပြောတယ်အကိုဘာမှမဖြစ်နိုင်ပါဘူးငင်းနေပြီးတော့ခလေးလေးနဲ့အမြဲတမ်းတူတူနေမှာအကိုအင်္ဂလိပ်တပ်တွေရွာထဲကိုမှွေနေပြီးတို့တနေရရမှာပုံနေမှာဖြစ်တော့မယ်ငင်းအကိုသွားမယ်အကိုတို့ခြောက်နေရင်ရပါတယ်ဘာမှမစိုးရိမ်နဲ့သွားပါကူငိမ့်တော့ဘာမှနောက်ဆက်မတင်နဲ့အားလုံးကိုစိတ်ချပါ
နေရောင်ကအညတာကင်းစွာပူနေတယ်။အင်္ဂလိပ်စစ်ဘိုကရွာသားအလုံးကိုဝေ့ကြည့်တယ်။သူ့ရဲ့ကြည်ရာဒီရွာမှာငွေကြေးချမ်းသာဆုံးဖကြီးဖြိုးရဲ့ထမအဆုံးသက်တယ်။ဟေးဒီရွာမှာသဘုံရှိတယ်မှတ်လား။မရှိပါဘူးသခင်။တော်စံအရင်တကြီးမရှိတဲ့နောက်ပိုင်းမောင်မင်းကိုဒီရွာမှာတကြီးခတ်မလို့ဟာဒီလိုပုံစံဆိုရင်တော့အထက်လူကြီးတွေကိုပြန်စင်စားခံရမယ်။မောင်မင်းရဒီရွာမှာဩဇာအကြီးဆုံးဒါပေမဲ့ဒီရွာကိစ္စကိုဘာမှမသိဘူး။တရွာလုံးကိုတိမ်တက်တိမ်စင်ချတယ်မတွေ့ဘူး။ကျွန်ုပ်လုံးဝမကျင်နဲ့ဘူး။ကလေးအမေကိုဆွဲထုတ်ပြီးပါအုပ်ပဲပြန်ညာပြန်ရိုက်တယ်။ကလေးအမေမှာမြေပေါ်ကိုပုံလျက်သားလဲကြတယ်။တရွာလုံးခံပြင်းတော်သားဖြစ်တော့လဲတကြီးရအစာတယောက်မှမလှုပ်ရဲဘူး။ကလေးမဆူဆူဝါးဝါးငိုတယ်အားလုံးနားထောင်ဒီရွာမှာရှိတဲ့သဘုံတွေကိုမထုတ်ပေးဘူးဆိုရင်သူ့ကိုတတ်မယ်ပြီးတော့ဒီကလေးကိုတတ်မယ်တာမီနှစ်ယောက်တနက်နေ့ချိန်တာတယ်တရွာလုံးရရုပ်တသက်ဖြစ်သွားတယ်ထို့စဉ်အဝေးကလူသုံးယောက်ပြေးထွက်လာတယ်သူကတော့တောက်တီတောက်တနယ်ဗကြံတို့ပဲလူတွေအားလုံးဟာကနန်းဖြစ်သွားတယ်တချို့ကလည်းသူတို့ကိုတတ်မြင့်ချင်လို့ပွားစီပွားစီရေရွတ်တယ်သူတို့လှုပ်လိုက်ပါတမန်ကြားရောက်ဆောင်ပြီးမင်းတို့တက်ခိုက်ခဲ့တာတို့ပဲတောက်တီရဲ့ရဲရင်ဖြစ်တာတဲ့စကားဆုံးမှာတရွာလုံးစိုးရိမ်ထိလန့်စွာလှမ်းကြည့်တယ်သူတို့ရဲ့မျက်လုံးထဲမှာစိုးရိမ်မှုတွေပျော်ဝင်နေတယ်ညင်ငိမ့်မှာမျက်လုံးတွေကိုရောင်ရမ်းမိထားမိတယ်အင်္ဂလိပ်စစ်ဘိုကောင်တာဆက်ဆက်ညှိပြီးစစ်ပလိတ်တွေကိုသူတို့သုံးယောက်ကိုကြိုတုပ်ဖို့မိတ်ပေးတယ်။တောင်ဆွဲမှနေွယ်ပြီးတရွာလုံးရွာပြင်ကွင်းဆက်မှစုစည်းခိုင်းတယ်။သူတို့အားလုံးရှင်ထဲမှကိုစီနားလဲတယ်။ဒီနေ့တောက်တီတောက်တက်ကိုစီစဉ်မဲနေတရွာလုံးအာခံလိုတဲ့စိတ်တွေရရဆက်ဆက်ချင်မုန်းကျင်တဲ့စိတ်တွေစီရင်မဲနေရကိုတရွာလုံးမဖြစ်မနေလာခိုင်းထားတယ်သူတို့တရွာလုံးကိုတမင်နှောင်ကျင်စေအောင်လှုပ်ပြတာကိုမြင့်အောင်မှာလက်နက်မဲ့တင်းမရဲဝင့်သောမျက်ဝင်းတွေနဲ့ရွာသူရွာသားမြန်မာတွေတစုနဲ့တစုအကြည့်ချင်းပြိုင်နေတယ်အနိုင်ကျင့်သူနဲ့အာခံသူအင်အားကြီးသူနဲ့လက်နက်မဲ့သူဟော်လာကြပြီလူသုံးယောက်ကိုလှပြန့်ကြိုတုပ်ခေါ်ဆောင်လာတာကိုတွေ့ရတယ်တရွာလုံးရဲ့ရင်းနှစ်သည့်ရှာတောက်တီတောက်တနယ်ဘာကြံတို့ပဲတောက်တီရကျွန်တော်တို့တရားတော်မဲ့အတွက်ရွာသားတွေစိတ်မကောင်းမဖြစ်နဲ့ကျွန်တော်တို့ကတေချင်းကိုပဲဆော့ဆရာလို့သဘောထားတယ်ကိုမတွေ့ကြုံဖူးသေးတဲ့ကစားနီးကိုကစားရတယ်လို့ပေါ့ဒီအလုပ်ကိုလုပ်တယ်ရတနေ့တေနိုင်တယ်ဆိုတာသိတယ်ဒါ့ဦးတည့်ရက်နဲ့လုပ်တယ်ဆိုတာတေချင်းကိုကျွန်တော်ကခုံမင်လို့ပါကျွန်တော်ကတော့တည်ရင်သူများထဆဆန်းပြပြတည်ခြင်းတဲ့ကောင်ကဲပရိသတ်ကြီးလူတကူလုံးတနတ်တန်ရာဘလောက်အများဆုံးနဲ့တေးသွားသူကိုတွေ့ဘူးလဲ၃ချက်အင်္ဂလိပ်စစ်ဘိုကစူးစူးညံ့ညံ့ဖြစ်နေလို့တာမြင့်မဲ့ဟန်ပြူတယ်တောက်တည်းရဲ့ပြုမှုကြောင့်သူအံ့ဩသွားတယ်ချုံနှောင်ထားတဲ့ချုံနှောင်များကယုံပြီးနဘေးမှာဆောက်ချက်နေသူများကိုတွန်းဖယ်လို့ဟုံးကနန်ပြေးထွက်လာတယ်။သူ့ဘက်ကိုတချိန်ထိုးပြေးဝင်လာသည်ကိုတွေ့တော့အင်္ဂလိပ်စစ်ဘိုမှရုတ်တရက်ဘာလို့ရမှမသိဘူး။နောက်မှလက်သွက်သောစစ်သားတယောက်ကစတင်ပစ်ခတ်တယ်။သူ့ရဲ့နောက်ကတခြားစစ်သားတွေလည်းဝိုင်းပစ်တယ်။ခဏတွင်ထိုနေရာလေးတဝိုက်တိုင်းတိုင်းစုညံသံတွေနဲ့ရံငွေတွေတလူလူဝေသွားတယ်။မြင့်ကွင်းကိုသူတို့ချင်းချင်းလင်းလင်းပြန်တွေ့နိုင်တော့တောက်တီမှာကြည်စံချက်ပေါင်းများစွာနဲ့လဲကျနေပြီ။ဒါပေမဲ့သူကတည်ရည်တရိုင်းအတင်းထရက်ပြီ။ကဲတွေ့ပြီမှလား။ကြောက်ထက်တနတ်တန်ရများပြီးတည်တဲ့လူကိုခမားတို့တွေ့ဖူးမှမဟုတ်တော့ဘူး။စကားဆုံးမှပြန်လဲကျပြီးညင်သက်သွားတယ်။ထိုစင်မှတောက်တက်လှမ်းအော်တယ်။ကဲတောက်တီရတော့သေပုံတစ်မျိုးပြသွားပြီပြီ။ကျောင်းကတော့တိုက်ပွဲချုံတဲ့အခါမှာကိုကိုကိုစီရင်ပုံကိုပြကျင်တယ်မကြည့်ရှင်ဘူးလားပြန်ဖြေတဲ့တွေမကြရတော့ဘူးတ
doctor လှုပ်ရှားရှိတာကိုဆက်လုပ်တယ် doctor ဟာနှောင်တည်ထားတဲ့ကျိုးတွေကိုဆောက်ယုံပြီးအနာရှိတဲ့စစ်သားရဲ့ခမာတာကိုဖြတ်ကနန်းဆွဲလုတယ်ဒါအလူခံရတဲ့စစ်သားမှလန့်ပြီးတော့အနောက်ခွန်ဆုပ်တယ်မလန့်ပါနဲ့ငါမင်းကိုဘာမှမလုပ်ဘူးပြပြဆူဆူလူတူးကြီးရဲ့ဘက်ကိုလှည့်ပြီးတစ်ချက်မြှဥ်ညွန့်ပြီးဒါနဲ့သူ့ရင်ဝါသူဆောက်ထိုးချပြီးအောက်ကိုဆွဲချထိုးခွဲတယ်တော့တရက်ကွာသွေးတွေရဲကနန်းကျဆင်းလာတဲ့ခန္ဓာကိုယ်မှာနှစ်ချမ်းဖြစ်သွားမတတ်ပဲနောက်ဆုံးကြံခဲ့တာဘာချံဘာချံတော့တင်တိမ်မွေ့မွေ့ပြောတယ်ကျော်ရတော့ရုပ်ပြက်ဆင်းပြက်ကြီးမသေးခြင်းဒီတော့ကိုယ်စောက်ကိုလိန်ချိုးလိုက်တာကအကောင်းဆုံးဖြစ်မယ်ထင်တယ်ပြပြဆူဆူသူ့ကိုယ်ဘဝကျိုးတွေကိုယုံဖဲ့တယ်တမန်ကြဖွဲပြီးတဲ့သုံးယောက်လုံးအာအင့်တမစွာချုပ်ထားတဲ့ကျိုးတွေကိုယုံဖဲ့တယ်။ဘာကြံမှာကျိုးမြကလွတ်လွတ်ချင်းသူ့စက်ကိုသူလိန်ချိုးပြီးတော့ဆုံးစီရင်တယ်။ဒီနောက်သူလဲသူ့တငယ်ချင်းတွေတွားရလန်းတိုင်းရဲရင်တော့တိတ်ဆုံးချင်းအင်္ဂလိပ်စစ်ဗိုလ်မှာသူမစီရင်ရပဲတမန်ကြာသုံးယောက်တိတ်ဆုံးသွားပြီးမကြေမချမ်းဖြစ်သွားတယ်။တိတ်ဆုံးနေတဲ့တမန်ကြာတွေရဲ့အလောင်းများကိုတခုခုဒုက္ခပေးခြင်းတလို့ကွက်ကြီးကွက်ကြီးလို့တော့လေရွာသူရွာသားတွေရဲ့ဒေါသမျက်ဝင်တွေကြောင့်ခရင်ရွန်းဖြစ်သွားတယ်။သူ့တက်ကိုပြန်ဆုပ်ဖို့အမိတ်ပေးတယ်။အင်္ဂလိပ်စစ်တပ်ဆုတ်ခွာစားပြုစဉ်အလောင်းများရှိရာကိုလူအုပ်ကြီးအပြေးသွားတယ်။သူတို့အားလုံးသေဆုံးရတော့မယ့်အရေးကိုသူရဲကောင်းဆန့်စွာတားမြစ်ပေးခဲ့သူတွေရဲ့သက်ကင်းမဲ့နေတဲ့ရုပ်လောင်ကိုကြည့်ပြီးအားလုံးမရှိတင်ခဲ့အလုံးပဲကိုကိုကိုစူးစမ်းထင်ကြကိုတောက်တီတို့သိဆုံးသွားရခြင်းကအလဟတာမဖြစ်ပါစေနဲ့လူတွေလက်ကြည့်တော့ပြောလိုက်သူကတော့ညင်ငိမ့်သူမပြောတာမို့အလုံးစိတ်ဝင်စားမိတယ်သိဆုံးသူများနဲ့ရင်းနှီးဆုံးဖြစ်တဲ့တူတူသောလူကတော့သူမကျမတို့ရဲ့မျက်စိရှိမှပဲသူတို့တွေသိဆုံးသွားတဲ့အတွက်အလုံးခံစားရမယ်ဆိုတာကိုချင်းစားတယ်ဒါပေမဲ့သူတို့တည်ဆုံသွားတဲ့အတွက်တုံ့လုံမှုမဖြစ်ကြနဲ့ကိုတောက်တီပြောခဲ့တယ်မှလားသူတို့ကို200တည်ရင်တရားကိုဆော့ဆရာတခုလိုသဘောထားတာပါလို့လေတကယ်တော့သူတို့တည်ရတာလေအထိပယ်မဲမဟုတ်ဘူးသူတို့တည်ဆုံသွားခြင်းအတွက်ကျမတို့မှာတိတာထင်ရှားတဲ့အကျိုးတရားတွေဖြစ်ပေါ်တယ်လူတည်တာပဲကွယ်ဘာအကျိုးရှိမှလဲကလေးမအဖေတို့ယောက်ကဝမ်းနဲ့စွဝင်ပြောတယ်သေးချာတတိထာကြည့်ပါအောင်သူတို့သုံးယောက်အသက်ခံရတဲ့အတွက်ကျမတို့တရလုံးမှာနေချဲကိုမုန်တီးစိတ်တွေဘလောက်ထိဖြစ်သွားလဲတကယ်တော့သူတို့ကတက်နဲ့လဲပြီးနေချဲကိုတိတ်ခါချတာအခုဆိုရင်အရင်ကအုတ်ချုပ်သူကိစ္စကငါနဲ့မဆိုင်လောကကြီးမှာကိုလုံးကိုလုံးဖို့သာရေးကြည့်တယ်ဆိုတဲ့လူမျိုးတွေတောင်နေချဲကိုတူတူခါခါမုန်းသွားမိပြီးအရေးကြုံလာတော့သူတို့ရဲ့တုတ်ပြန့်ပုံကိုနဖူးတွေ့တူတွေ့တွေ့သွားတဲ့အတွက်သူတို့ရဲ့သူတော်ကောင်းဟန်ဆောင်မှုကဖွားဖွားကြီးကွာကြခဲ့ပြီးကျမတို့လူတိုင်းအရောက်တိုင်းရဲ့ရှင်တယ်မှာနှဲ့ချက်ကိုစန့်ကျင်ကျင်တဲ့စိတ်တွေတဖွာဖွာဖြစ်ပေါ်လာခဲ့ပြီးဒါတွေကအဖို့ထိုက်တန်လွန်တဲ့အကျိုးမြတ်တွေပေါ့ဒီစိတ်ဒီစည်းလုံးမှုတွေကိုအရင်ပြုပြီးကျမတို့နှဲ့ချက်လက်ကလွတ်မြောက်ရေးစီဥတည်ပြီးကြိုးပမ်းမယ်ဆက်ပြီးလဲကျမတို့တွေဥတည်ချက်ကိုသွေးဖဲမသွားကြဘူးဆိုရင်မဝေးတော့တော့ဒီနေ့မှာကျမတို့လှူချင်းချင်းရှာတွေရှာလိုက်မယ်မလွယ်ပဲမှန်တယ်ဒီသူငယ်မပြောတာဟုတ်တယ်တို့တွေဟာတောက်တီတို့တည်သွားမှုကိုအလဟတာမဖြစ်စေသင့်ဘူးတို့ကြောင့်ဖြစ်ပေါ်လာခဲ့တဲ့ပြောင်းလဲကိုဆက်ပြီးတိုးပွားခိုင်မာအောင်လုပ်ရမယ်သွေးပူတုံထလုတ်တာမျိုးထက်တေချာစီစဉ်စူးစမ်းပြီးမှအောင်မြင်အောင်လုပ်သင့်တယ်တောက်တီတောက်တက်တို့စခဲ့တဲ့လှုပ်ချက်ကနောက်အစဉ်ဆက်ဥဒံတွင်ရစ်စေရမယ်တောက်တီတောက်တက်တို့ကိုဘယ်တော့မှမမေ့အောင်ကြိုးစင်းစားမိတာရှိတယ်ဗာမြန်လဲကျုပ်တို့ရွာကိုသူတို့ဂုံပြူတော်အနေနဲ့နာမည်ပြောင်းရင်ကောင်းမယ်ဘလိုမျိုးလဲသူတို့ဟာတမန်ကြောက်ရောက်ဆောင်ပြီးတိုက်ခဲ့ကြတယ်ဒီတော့ကျုပ်တို့ရွာကိုလည်းသမန်းကြရွာလို့ပေးလိုက်ရှင်မကောင်းဘူးလား
လူတွေမှာဟောကနန်းဖြစ်သွားတယ်လူတိုင်းရဲ့နှုတ်ပြမှာတခွန်းစီပေါ်လာတော့တန်ကတမျိုးထဲတသန်တဲ့ဆက်ဆက်ပေါင်းစုပြီးတခဲနဲ့အတန်ကြီးဖြစ်ပေါ်လာတယ်တိတ်ကောင်းတဲ့ဟေ့ဒီနေ့ရစပြီးပြောင်းပြီးတမန်ကြားရွာတဲ့ဟေ့အလုံးမှာအာရပါရကျွေးကြော်အဟစ်လီတော်တယ်ဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။တမန်ကြရွာဆိုတဲ့ဇလံလျာတော်ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။